တပြားလူလင်အခန်းကိုကဘာကြီးသည်အမိုက်ပုံကြီးလိုဖြစ်နေပြီဟုဆိုကြသည်ဟုတ်လဲဟုတ်သည်လူတွေမှာအမိုက်ကြည့်စရာနေရာဆိုလို့ဒီကဘာကြီးပဲရှိရပဲလေနောင်နာခဲ့ကြလျင်တော့အမိုက်တွေကိုလာပေါ်သွားပြီးဆွန့်ပစ်တာမျိုးဖြစ်လာနိုင်သည်တို့ရရင်လာဆိုတာကနီနီလေးမဟုတ်ခေါလောင်းတိလိုက်သောအခါအမိုက်တွေကိုအာကာသလွန်ပြန်ရင်ပေါ်သွားတင်လာရုံလောက်လွယ်ကူတာမျိုးမဟုတ်ဇေယျစကားကအလွန်ကြီးသည်ဆဆိုးရွားရွားအစိမ့်သင့်စေနိုင်သောဓာတုပစ္စည်းတို့ရေဒီယိုတတိကျပစ္စည်းတို့လောက်သာဆွန့်ပစ်နိုင်ပြီဒီအဆင့်ရဖို့တောင်တော်တော်လိုသေးသည်လောလောဆယ်မှာတော့ကဘာကုံကျဲတဲ့၍အမိုက်တွေပြစ်နေရပြီအုံးမီအမိုက်ဆိုရမှာဟိုးရှင်ကအမိုက်တွေလိုမဟုတ်တော့အရင်အမိုက်တွေကကြာလျင်ဆွေးမြေ့ပြီးပျက်စီးသွားတတ်၏ဒါကုံမျောစာအဖြစ်တောင်ပြန်သုံးရသေးသည်ခေတ်သစ်အမိုက်တွေကတော့ဒီလိုမဟုတ်အရင်လိုစက္ကူပုံးတွေပလင်းကုန်တွေလောက်မကတော့တီဗီအဟောင်းကွန်ပျူတာအပြက်တွေရေခဲတက်တာအခွန်တွေပါလာသည်ခေတ်သစ်နည်းပညာနှင့်ပြုလုပ်ထားသောပစ္စည်းတွေကနှစ်ပေါင်းများစွာကြာအောင်မပြတ်မစည်းမဆွေးမမြေပဲတည်ရှိနေနိုင်သည်မျောစာဖြစ်မသွားတဲ့အပြင်မျိုးစည်းကိုယ်တော်ဒုက္ခပေးနိုင်သည်အမိုက်ပေါ်အမိုက်ထပ်ပုံပြီးအမိုက်ကိုလူနေနေမြေကျက်ပြန့်လာသည်လူရည်များလာသည့်အပြင်လူသုံးကုန်ပစ္စည်းတွေလည်းအဆမတန်ထုတ်လုပ်လာကြသည်ကုန်ချမ်းအတွက်တဘာဝတည်ရစာတာတွေအမြောက်အများတူဖို့ထုတ်ယူကြရသည်ဒါတွေကလည်းတခြားနေရာမှာမရှိကိုနေသောကဘာမြေကြီးတွေကပဲထုတ်ယူရခြင်းဖြစ်၏အိမ်တွင်းသခိုးတွေလိုဖြစ်နေသည်ကြာတော့တည်ရစာတာတွေခန့်လာသည်ရေနံတွင်းတွေအထွက်နေလာတာတတူတင်တွေကောလာတာတွေဖြစ်လာ၏အပေါ်များဆုံးဆိုသောရေတောင်မှရှာပါစာပြူလာသည်ဘယ်တော့မှမကုံနိုင်အောင်အလကားရနေသောလေတုပင်လေရင်တန်တန်လေးရဖို့မလွယ်သလောက်ဖြစ်လာ၏ထိုအခါအမိုက်ပုံတွေရဲ့နေပယ်ချက်တွင်မူလည်းကြုံသွားအောင်ပတ်ဝန်းကျင်ညဉ့်ဉန်းမူလည်းနေပါအောင်တဘာဝတည်ရစာတာပြုံးတင်းမူလည်းလျော့ပါအောင်ကုံချမ်းပစ္စည်းလည်းလွယ်လွယ်ကူကူကုံချားစရိတ်တတတတရအောင်ဆောင်ရွက်နိုင်မည်လေးလံကိုရှာဖွေကျန်းစားရတော့သည်ဒီနေရာမှာ recycle ဆိုတာပေါ်ပေါက်လာခြင်းဖြစ်၏recycle ဆိုဒီမှာ cycle တွေပြန်လာခြင်းကိုဆိုလိုခြင်းမဟုတ်ပါအသုံးပြုပြီးသောပစ္စည်းတစ်ခုကိုနောက်တစ်ခါထပ်၍အသုံးပြုနိုင်အောင်စီစဉ်ဆောင်ရွက်ခြင်းဖြစ်၏တနည်းအားဖြင့်ပစ္စည်းတစ်ခုကိုအသုံးပြုပြီးပျက်စီးသွားသောအခါဟောင်းနှံသွားသောအခါအသုံးမလိုတော့သောအခါလုံးမပြည့်ဖဲနောက်တနည်းတစ်ခုပြန်လည်အသုံးပြုခြင်းကိုဆိုလိုသည်ရီစိုက်ကယ်သဘောဆောင်သောနည်းလမ်းအမျိုးမျိုးရှိပြီ။ပထမတစ်မျိုးကပစ္စည်းတစ်ခုကိုမူလပုံစံမပြတ်ပြန်လည်အသုံးပြုခြင်းဖြစ်၏။ဥပမာ rambling ကုန်အလုတ်ကိုငံပြားရေးပလင်းအဖြစ်ပြန်အသုံးပြုခြင်း။ဒုတိယတစ်ခုကပစ္စည်းတစ်ခုကိုအနှင်းငယ်တစ်စိတ်တစ်ပိုင်းပြုပြင်ပြီးပြန်လည်အသုံးပြုခြင်း။ဥပမာနိုးစီဘူးကုန်အဖြစ်မိခွက်ပြုလုပ်ခြင်းမျိုးဖြစ်၏။တတိယတစ်မျိုးကပစ္စည်းတစ်ခုကိုစိတ်ချေအေးဖြော်ကြိုချက်ပြီးကုန်စံအဖြစ်ပြန်သုံးခြင်းဖြစ်၏။ဒီနည်းလမ်းမှာလည်းမူလပစ္စည်းအတိုင်းအမျိုးတူပြန်လုပ်ခြင်း၊စက္ကူအဟောင်းတွေကနေစက္ကူပြန်လုပ်ခြင်းနဲ့အခြားကုန်ပစ္စည်းအသစ်တစ်မျိုးပြုလုပ်ခြင်း၊ပလတ်စတစ်ရေကွက်တွေကိုကြိုချက်ပြီးကော်ဖနက်ပြုလုပ်ခြင်းဟူ၍ကွဲပြားနိုင်သေးသည်။ပစ္စည်းအားတစ်ခုတည်းကအသုံးဝင်ပြီးအစိတ်အပိုင်းကိုထုတ်ယူခြင်းတည်းလဲ recycle တစ်မျိုးဟုဆိုလို့ရနိုင်မည်ထင်၏မော်တော်ကားအဟောင်းအပြက်တွေကသုံးလို့ရတဲ့ပစ္စည်းကိုဖြုတ်ယူခြင်းကရပ်ပါသောလက်ပတ်နာရီဟောင်းမျက်မှန်ဟောင်းဖောင်တိန်နှစ်ဟောင်းတွေကရွှေထုတ်ယူခြင်းမျိုးတွေပေါ့ recycle ဆန်သောတခြားနည်းလမ်းတွေလည်းရှိနိုင်သေးသည်ခုနောက်ပိုင်းမှာနိုင်ငံတော်တော်များများက recycle ကိုပိုပြီးစိတ်ဝင်စားလာကြ၏အထူးသဖြင့်သဘာဝတည်ရန်စာတာရှာပါသောနိုင်ငံများဖြစ်၏recycle နှင့်ပတ်သက်သောသုတေသနလုပ်ငန်းများကိုငွေကုန်ကြေးစားခံပြီးလှုပ်လာကြသည်အစိုးရတွေကိုယ်တိုင်ကအားပေးတိုက်တွန်းလာသည်ဟိုးရင်ကဘေးထွက်ပစ္စည်းအဖြစ်လွှင့်ပစ်သောအမိုက်တွေကိုပြန်အသုံးချသောနည်းပညာတွေစမ်းသပ်တီထွင်လာကြသည်ကျွန်တော်တို့နိုင်ငံလိုသစ်ဝါပေါသောနေရာမှာသစ်လုံးတွေကိုခွဲစိတ်ဖြတ်တောက်သောအခါဘေးသာပကသားတွေကိုအလကားလောက်နေနေစေဖြင့်ပြန်ရောင်းထုတ်ပစ်တတ်သည်ဒါတွေကိုဝယ်ရတဲ့သူကထိန်းဆိုင်ပစ်လိုက်၏အလွန်ဆုံးငွေကြေးမတတ်နိုင်သူတွေကအခြံစည်းရိုးလောက်တာလောက်သာရှိသည်။လွှာစာမုံဆိုလျင်တက်ဆက်တွေမှာဟိုးရင်ကအလကားသွားတောင်းလို့တောင်းရသည်။သူတို့ကလည်းအမိုက်ရှုပ်တတ်တာဖြင့်ဝမ်းမြောက်ဝမ်းသာပေးကြသည်။ဝယ်ရတယ်ဆိုလျင်တော့လက်ဖက်ရည်ပိုးလောက်သာပေးရခြင်းဖြစ်။ခုနောက်ပိုင်းကျတော့နိုင်ငံသားကုမ္ပဏီတွေရောက်လာပြီးတစ်အချော်တဲ့လုပ်ငန်းဖက်ဆက်လာလုပ်ကြသည်။စွန့်ပကာသားတွေဈေးပေါပေါနဲ့ထုတ်ရောင်းနေတာမြင်တော့ဒါတွေဝယ်ပြီးဘာလုပ်ရသလဲဟုသူတို့ကမေးသည်။ထင်းဆိုင်ကြတာပေါ့ဟုပြောတော့အကစောက်တက်တက်ဖြစ်ပြီးနှမျောနေကြ၏။ဒီနောက်မှာတော့တင့်မှန်သမျှလုံးဝအလေအလွင့်မရှိရအောင်ဤပညာတွေသုံးတော်သည်ပကာသားတွေကိုတင့်ငါမှုအချောင်းလေးတွေဖြစ်အောင်ဆက်နှင်ဖြတ်သည်ငါးလက်မ၆လက်မအတူကလေးတွေကိုကောကောင်းကောင်းနဲ့ထိတ်ချင်းဆက်ပြီးအချောင်းရှည်ရအောင်လုပ်သည်ပြီးတော့ဘေးချင်းကက်ကောတုံးဖိဆက်နှင်ဖိကောဘက်ဆက်နှင်တိုက်အယောင်တင်လိုက်တော့အခါဇပွဲတစ်လုံးစာပြင်ချက်ကြီးတစ်ခုဖြစ်သွားလေသည်ဒီအတိုင်းပဲလှော့စာမုံတွေကိုလည်းအလွတ်မပေးဓာတုပစ္စည်းတွေကော်ရီနဲ့ရောပြီးဖိဆက်နှင်ဖိချက်ပြားတွေလုပ်သည်သူတို့နိုင်ငံတွေမှာဆိုလျင် recycle နဲ့ပတ်သက်ပြီးသူရည်တနာတွေအမျိုးမျိုးလုပ်နေသည်လူလူကိုလည်းစိတ်ဝင်စားလာအောင်စီယုံပညာပေးနေသည် recycle လုပ်နိုင်သောပစ္စည်းတွေထည့်ဖို့တိကျအမိုက်ပုံတွေထားပေးသည်အမိုက်ပုံတွေထည့်ချင်အောင်လည်းဤအမျိုးမျိုးနဲ့ဆွဲဆောင်သည် recycle အမိုက်ပုံနဲ့အမိုက်ထည့်လျင်စက်ထဲကကန်ဆန်းမဲ့လက်မှတ်ထွက်လာတာမျိုးရှိသည်စာသင်ကျောင်းတွေမှာဆိုလျင်အမိုက်ပုံနဲ့တွဲလျက်ရှိသောစက်ထဲမှတကြားလုံးတို့ချောကလက်တို့ထွက်လာအောင်လုပ်ပေးထားသည်တလောကဖက်လိုက်ရသောစောင်းပါတပုတ်ထဲတွင်ဇမန်မှာအမိုက်ကားလာလို့သတင်းစာစက္ကူအဟောင်းတွေကိုစုပြီးတက်တက်ရရထုတ်ပိုးပေးလျင်အင်စာသုံးစက္ကူတို့တရှူးပေပါတို့လက်ဆောင်ပြန်ပေးသည်ဟုရေးထားသည်။ကုန်ပစ္စည်းထုတ်လုပ်သူတွေကလည်းသူတို့ပစ္စည်းတွေ recycle လုပ်လို့ရကြောင်းအမှတ်အသားတွေစာရန်တွေရိုင်းနေပြီးကြသည်။ဒ
တချို့ဆိုလျင်သူပစ္စည်းသည် recycle လုပ်ထားသောကုန်စည်ဖြင့်ပြုလုပ်ခြင်းဖြစ်ကြောင်းဂုဏ်ယူစွာဖော်ပြကြသည်ပတ်ဝန်းကျင်ထိုင်သင်္ကေတမားတွေကလည်း recycle လုပ်နိုင်သောအမှတ်များကိုစေတနာဝန်ထမ်းကယူစုဆောင်ပေးကြသည်တခါတလေ recycle လုပ်ရသောဈေးကကုန်စည်အစ်ကိုသုံးရသည့်ထက်အပိုကြီးကျင်ကြီးနေတတ်သည်ဂိကထများပြီးအလုပ်ပိုလျှောက်ရှင်ရှုပ်သည်တို့ရရင်ပတ်ဝန်းကျင်တန့်ရှင်ရေးဘက်ကကြည့်လျင်အမျက်ထွက်သည်ဟုယူဆကြသည်အစိုးရတွေကလည်းဥပဒေအစည်းအဝေးစည်းကမ်းတွေထုတ်ကြသည်ကွန်ပစ္စည်းထုတ်လုပ်ရမှာ recycle လုပ်နိုင်သောပစ္စည်းဘလောက်ရာဂိုင်တော့အများဆုံးပါရမည်ဆိုတာမျိုး recycle ကုန်စည်ကိုအသုံးပြုပြီးပြုလုပ်တော့ပစ္စည်းဆိုလျင်အခွန်လျှော့ကောက်တာမျိုးဖြင့်မလုံးပေးကြသည် recycle မလုပ်နိုင်သောပတ်ဝန်းကျင်ညံ့မှုဖြစ်စေသောကွန်ပစ္စည်းထုတ်လုပ်လျင်အခွန်ပိုကောက်သည်ဒီနည်းနဲ့ recycle အလေးအကျင့်ထွန်းကားလာအောင်ဆောင်ရွက်ကြသည် recycle နဲ့ဓာတ်ရဲ့မသက်ဆိုင်သောလည်းနည်းပညာကိုအစဉ်စဉ်လွှဲပြောင်းအသုံးချသောကိစ္စအကြောင်းကြုံတုံးတင်ပြခြင်းတည်းသည်ဒီပညာအသက်ဆံတော်တော်များများသည့်အာဂါဒသိပ္ပံနှင့်ဆေးရေးကိစ္စအတွက်အစတင်တည်ထွင်ကြစဉ်ဖြစ်ထိုနည်းပညာများကိုပြန်ပတ်နိုင်ငံတွေရန်သူနိုင်ငံတွေမသိအောင်လှုပ်ရှားထားကြသည်အရေးကြောင့်ရှိလို့ထုတ်သုံးပြီဆိုမှသိကြရ၏ဒီနောက်မှာတော့ထိုနည်းပညာသည်ထိတ်တန့်လှုပ်ရှားချက်မဟုတ်တော့အရက်ဘက်သုံးနည်းပညာအဖြစ်ရွေးလျော်သွားသည်ကြာတော့လူတိုင်းသုံးနိုင်သောပစ္စည်းများဖြစ်လာ၏ကွန်ပျူတာများသည့်ဒီလိုသဘောမျိုးမှပြောင်းလဲအသုံးချလာခဲ့ခြင်းဖြစ်ဂျော်ဒူတွေလွှတ်တင်ခဲ့ခြင်းသည်လည်းမူလကရန်သူနိုင်ငံကိုတရှိုးလုပ်ပြီးထောက်လှမ်းဖို့အဓိကရည်ရွယ်ခဲ့ခြင်းဖြစ်နောက်ကြတော့မှဆက်သွယ်ရေးရုပ်မြင်သံကြားထုတ်လွှင့်ရေးနှင့်အင်တာနက်အထိအသုံးဝင်လာခြင်းဖြစ်အကာသယာဉ်တွေကိုဒုံးပြန်နဲ့လွှတ်တင်ရမှအရှိန်အလွန်ပြတ်သဖြင့်လေတိုးရေးပမှုအားကိုခံရသည်အထူးသဖြင့်အကာသယာဉ်များလေဟာနယ်တဲကနေကမ္ဘာလေတိုးရေးပြန်အဝင်မှာမြင်မာသောအပူဆွမ်းရင်ထွက်လာတတ်သည်ဒါကိုခံနိုင်ရှိဖို့အပူကပစ္စည်းလိုအပ်သည်ထို့အခါပါလွာခန့်ခန့်သောအပူကသတ္တုဆက်အလွှာတစ်မျိုးကိုတည်ထွင်နိုင်ခဲ့သည်နောက်ပိုင်းကျတော့မိသက်ရဲပေါ်ရဲ့အတွက်အထူးဝတ်ဆောင်ချုပ်ရမှာအသုံးပြုလာသည်အင်းဆောက်ရမှာအပူတန်းခန့်နိုင်မှုအတွက်ခေါင်းမိုးနဲ့မျက်နှာစက်ချာမှာထည့်သွင်းအသုံးပြုလာကြသည်အာဂါဒယင်မှုတွေတာဝေးပြန်တန်းရသောတိုက်လေယင်မှုတွေအတွက်ပြဿနာတစ်ခုရှိသည်ဖျီးသွားနေစဉ်အပေါက်သွားဖို့ကိစ္စပင်ဖြစ်၏သူတို့ဒီကိစ္စအတွက်ဂရေကထခံမှုအချိန်မရှိထို့အခါအရွယ်နှင့်မမျှအောင်အရေးမြောင်များစွာကိုဆောက်ယူထားနိုင်သောပိစာတစ်မျိုးကိုတည်ထွင်ခဲ့သည်ဒါကိုအခြေခံပြီးခလေးသေးကန်အခင်များစံတိုက်အဝိစာများဖြစ်လာသည်အနောက်နိုင်ငံများသည်စစ်ပွဲတစ်ခါဖြစ်တိုင်းလှုပ်ဝှက်ထားသောနည်းပညာတွေထုတ်သုံးတတ်သည်ပြီးတော့ထိုနည်းပညာတွေကိုအရက်ဘက်သို့လွှဲပြောင်းပေးတတ်သည်ပင်လယ်ကွေ့စစ်ပွဲဖြစ်တုန်းကသူတို့ဘက်ကတိုက်လေရင်တစဉ်ပြချခံရသည်လေသူရဲမှလေထီးဖြင့်ခုံချလွတ်မြောက်သွားသည်အီရတ်နယ်မြေထဲကတနေရာမှဆင်းသက်ပြီးပေါအောင်နေရသည်သူမှာဆက်သွယ်ရေးကရိယာလေးတစ်ခုပါသည်ထိုကရိယာမှာအဆက်ပြတင်ကြီးတာများအဆက်မပြတ်ထုံလင်းနေသည်ဒါကိုဂျူရူးမှာဖမ်းမိပြီးသူရှိနေသောနေရာအတိအစာတီးရသဖြင့်တွားရောက်ခဲ့တင်နိုင်ခဲ့သည်ထိုစစ်ပွဲပြီးဆုံးသွားတော့ထိုကရိယာလေးများကိုတင်မောများမော်တော်ကားများမှတက်ဆင်လာနိုင်သည်ဘေးဒုက္ခကြောင့်လျင်ဂျူရူးမှာတက်ဆင်ကယ်ဆယ်ရေးအဖွဲ့များနဲ့ဆက်သွယ်နိုင်သည်အာဖဂန်စစ်ပွဲမှာကြာတော့တောင်ဖြူဘုံဆိုတာထုတ်သုံးသည်ဘုံကမြေကြီးတဲ့ကိုပေတရာလောက်ထိလွန်သွားလို့ဖောက်ဝင်သွားပြီးမှပောက်ွယ်သည်နောက်တစ်ချိန်ကျလျင်ထိုဘုံမျိုးကိုရင်းနှံတွေ့ဖို့ရမှာတုံကောင်းတုံးလာကြပြီလိမ့်မည်။ထို့အတူဆိုဗီယက်ခေတ်ကလက်ကျန်တန်ဆက်ကာကားတွေကိုပြုပြင်မွမ်းမံပြီးလူနာတင်ရင်အဖြစ်အသုံးပြုခြင်း။တချို့လုပ်ငန်းအတွက်တည်ထွင်ခဲ့သောဗီဒီယိုကင်မရာအသေးစားလေးတွေကိုသူတေသနနှင့်စီးပညာဘက်မှအသုံးပြုလာကြခြင်း။အနီရောက်ရောင်ခြေသုံးညာကြီးမှန်ပြောင်များကိုအမဲလိုက်မုတ်ဆိုးတွေတောင်တုံးလာနိုင်ခြင်းတို့လည်းရှိသေးသည်။ခုချိန်မှာအသုံးတင်ဆက်နေသောအာထရာဆောင်းကရိယာမှာရင်းငုတ်တင်ပေါ်မှာဆိုနာကရိယာကိုမှီပြီးတည်ထွင်ခဲ့ခြင်းဖြစ်သည်ဆို၏။တချိန်ကထူးဆန်းအံ့ဖွယ်ဖြစ်သောလေးစားရောင်ခြေတောင်မှာခုချိန်မှာကလေးတွေလက်စောသည့်ကစားစရာတစ်ခုလိုဖြစ်နေခဲ့ပြီ။ recycle ဆိုသောစကားလုံးသည်အင်္ဂလိပ်လိုကြီးဖြစ်နေတာကတည်းကောင်ပညာရပ်ဆန်နေတာကတည်းကောင်မကြာမီကမှခေတ်စားလာတာကတည်းကောင်လို့ကြောင့်လူတွေကကြီးကြီးကျယ်ကျယ်အောင်းမိနေကြသည်။တကယ်တော့ဘာမှအထူးဆန်းမဟုတ်။ဟိုးရှိရှိတုန်းကလည်းကျွန်တော်တို့စီမှာ recycle သဘောဆန်သောအလေးအထားတွေရှိခဲ့ပြီးသားဖြစ်၏။အုံဒီတလုံးကိုခွဲစားပြီးလည်းရင်အုံစံဘက်ကိုအိုးတိုက်ရမှာတုံးသည်အုံမောခွက်ကိုအယိုးတက်ပြီးရေမှုတ်လုပ်သည်ဆက်ပြကွက်လုပ်သည်ပစိုးတထည်ဟောင်းနှွမ်းဆုပ်ပြဲသွားလည်းရင်ခလေးအနီလုပ်သည်လက်တုပ်ဘဝလုပ်သည်လက်နေဆုပ်လုပ်သည်ဆွကျဲဆုပ်ကိုတိုးဘက်လုပ်သည်ငါးတစ်တာဖောက်စားပြီးလည်းရင်ဘူးကွန်ကိုဆေးလေးခွက်လုပ်သည်ဟောလစ်ပလင်းကွန်ကိုထညတ်တဲ့သည်နိုးစီဘူးကွန်ကိုမိခွက်လုပ်သည်တိုင်ဂီတံများနှင့်မော်တော်ကားဘော်ဒီရိုက်သည်ကားဘော်ဒီအပြက်တွေစားတော့အစွန်းတို့ပတ်တာတို့ဖြစ်လာသည်။ဟိုးရင်ရေနံစီတွေပေါ်တော့ကနမဲကြီးခဲ့တော့တပြုတ်ရေနံစီမိဖို့ဆိုတာဆယ်အတွင်းကပြကြခဲ့တော့လေရင်တွေရဲ့ကိုယ်ရေတက်တူပြားတွေနဲ့လောက်တာဟုတ်ကြဘူးသည်။ကျွန်တော်တို့စီမှာတစ်ခါသုံးမိစစ်တွေဂတ်ကောင်သွားလေရင်လှုပ်မပစ်ပဲဂတ်ပြန်ထည့်ပြီးသုံးကြသည်။ကျွန်တော်တို့ကွန်ရဆိုင်ဖွင့်ထားတော့တငယ်ချင်းတယောက်တင်ပေးလို့မိစစ်ဂတ်ထည့်တဲ့ပညာတက်ခဲ့သေးသည်။မြန်မာနိုင်ငံမှာလူ90လေရင်တယောက်နောင်ဂတ်မိစစ်အသုံးပြုရထားပါတော့။ပုံမှန်သုံးဆွဲနေတော့ဂတ်မိစစ်အလုံးကြီးတသန်းရှိပြီလေနီ။မင်းစစ်တလုံးကိုတလအသုံးခံနေဆိုလျင်တစ်နှစ်အတွက်အလုံးကြီး12တန်းလိုအပ်မည်။တစ်ခါသုံးပြီးလွှတ်မပစ်ဘဲဂတ်ပြန်ထည့်ပြီးသုံးလျင်မင်းစစ်တလုံးကိုအ ਨੇ ဆုံး3လလောက်ခံနေတာတစ်နှစ်အတွက်အလုံး4တန်းသာလိုမည်။မင်းစစ်အလုံးပေါင်း8တန်းသာလောက်ငွေရောအမှိုက်ရောတတ်တာတည်းသဘောဖြစ်၏။
အစရောင်ငါတရင်စာစကူလိုဗလာစာအောက်အဟောင်းလိုကိုကုန်းထုတ်စကူအဖြစ်သုံးကြသည်စကူအိတ်တွေလောက်ကြသည်ထံကိုရရှိစေကုနှစ်များ၏အလယ်ပိုင်းလောက်ကစပြီးစကူရှာပါမှုဖြစ်လာသောအခါစကူဟောင်းတွေကိုပြောပဲလုပ်ပြီးစကူပြန်ချိန်သောပြည်တွင်းပြစ်စက်ကလေးတွေပေါ်လာသည်တန်တို့တတူတို့နှင့်ပတ်သက်ပြီးတော့လည်းထေချိုင်ပဲကုန်းချမ်းပြစ်စီရှာပါပြက်လက်လာသောအခါတန်တို့တန်စာတတူအကျိုးအပြည့်ဈေးဝယ်ရာအကျိုးအပြည့်
不散的绝世里果然而且就比半个月登陆开了咋个也不的。Blessing 那边的比较来的一张呗。Blessed 这些行业们的名宿商品，高级别楼宇、公别墅的照片透露咋的？而且跟刘仁山没有得名誉，名声世界咋的？你没找乖乖拍那手啦，第二层的透露开了不？咱家那些没落了，像我刚给啦哩。但是啊，去年也共产党是下班没过张就比，过年过完片片的楼楼开在也多嘞，楼照片的，人家张伟名气都打给的，第二三大表弟没过，名气个怪难给的。喉咙啊，两种两张，一种一张嘛。Blessed 来搞到港里一个，路里个二张二张，蛮头的咋的？俺妈妈都落地，把我整成等于过过年三月给你咋都没打便宜。他为着也这个类别，十股不连，正好掌管，单独单啥来回咋多，跑得个拉面的嘞，recycle 是面阿片，没等稳定都面皮。八月皮皮 recycle 也嘛，咱老卢个都面那眼里转，你帮我多加些个五年个阿蛮没皮。咱老卢是嘛，跑得个拉瑞西的路，得请家里，都罗是嘛嘞，跑得的又跑得这边，跑得 Korea，跑得 English，跑得 American 苏拉牛，跑真波拉那的。都罗的北京、多州、首尔、兰州、纽约、沙岛、纽米、伊兰州、兰州的来来比。我把单奥运的咋拉古咋刚咋拉亚比雷米，computer 这里为的，Coca-Cola 不连路的为的，河水三大单张的为的，雷音过来的都的为的，天涯宝里单家的为的，大千片东边退步的白老奶奶的，看的谁？咱老奶奶爸爸到底啥子心情啊？等眼睛的毛大瑞奶奶咋个变拉干？你别说了，老了啥老追过，面比样漂亮些。现在啥啥目的过来，都变没要看，那啥的那样，啊，单单做啥毕业的？啊，咱俺都变拉脸，不会再追伢让你，啊，老别让你，都拉脑血大长级别让么好？咱老过来，俺心没开没，都拉靠脸，来真的多长便宜。除了都阳光嘛，系列一层，绿绿绿绿盖楼也昂，该啥为啥瑞就先他真便宜。都罗家嘞，我这样难道也够拉奶奶做订阅看蛮他咋的？但我过么年年凑凑他到啥周岁没人呢？突然问起嘛，啥干没啥干都估计比人家真便宜。阳光嘞，你从谁干要这一卡嘛，心里是咋的？在家嘞嘛，别老板老边边奶奶说啥个啥一张张的片蛮路亚比，真的老师比说嘞，要也得么谁嘛红蓝色的，他说阿张你是啥的亚比？阳光阿边那双可以的钞票到，生个不多要比说嘞呢，别那边嘞人那边拉米说啦，红蓝色的。都罗英语嘛，分不着亚的跟俺，真老是识得的。真老噶都罗英语代表，比较咱当眼睛那个一张张，比较都罗一串中啊路边，连线嘛都走着位置多做啥的。人家路一头玻璃擦，看哪哪有比来人，啥的啥啥过，气得真气得的。他妈妈好，当眼睛的要要噶，都一定有拉到不能过偷学的的。阿妹，这卡的里面一杯瑞个，连人帮忙个这卡这不拉让倒闭，一样真拉给的啦。大概罗也要钱，一种弄三千大便宜。老爷子嘛，神机喇叭欧米。在莫大里边拉了烟，从泥瓦嘎不来里边，这里家不联系的龙巴拉的地。等眼睛内阿龙送昂的也钱币，托不联过困咋的？啥到三月个嘞，便把马也伢与拉关没票吧，说的在。咱老路五十里阿呀哈，威士忌的不连那陪老板们嘞。毕竟都罗三个这不连米这不连他妈让没说啦的啦不。他人么个第六三妹阿弥陀姑干么那么孬呀嘛个。比如提着外人来来比妈妈好，老老嘞东里也这卡老你说呀，另外要说苏比拉找我妈奥地呢哩。这说的莫大瑞个，三来春真地的。这卡拉不来里边，这卡拉不来里边，说了有你比过。明诺讲了，别样来偏样说比这卡真没回来给的过。所以不来烟花，不来斋，佛家，啥都也不来面回来的。这卡这里只有身边生一些，最五年退他到万一面来回来这一。现在嘛，多么做别这一卡咋哩？哎嘛，多上这咋的？这样卡咋嘛？都罗米达说呢，我昂是卡表白是用手臂，没多问你这卡咋咯？放下比两块的，放下路没伢来人，路过人包啥来这一？他话看没有人真那个？哈，明白人话比较大嘞。我没人，我古白瓜，俺要钱帮米吃不收嘞，又出来给啦。该为啥来瓜？我讲了，俺来烤呀。我变焦虑，古路人家咋个变要钱？俺阿没骂过，恁哪边用家比？等眼睛女士别在这讲的古，都罗没骂人家，今天咋也来后没这样些。
လုံးဝကြည်ပြူပါသည်ဟုပြောလျင်တစ်ဖက်သက်အမြင်ဖြစ်သွားလိမ့်မည်။သို့တရာမစင်မနှက်တော့ဖြစ်ရှာကြပါ။ဒါကလည်းအကြောင်းရှိ။ကျွန်တော်တို့တငယ်ချင်းအုပ်စုမှာအရက်တောက်တာတစ်ခုပဲရှိ။တခြားမဟုတ်တာတွေဝါသနာမပါကြ။စားကြတောက်ကြတာတောင်အစားအသောက်ကောင်းပြီးဈေးနှုန်းတင့်တယ်တော့အလေအလတ်ဆိုင်မျိုးမှသာထမ်းကြတော့ကြောင်းငွေကုန်ကြေးကြသိမ့်မများလား။ပြီးတော့ကျွန်တော်တို့အုပ်စုတွင်မှလိုက်နာရတော့စည်းကမ်းတစ်ခုလည်းရှိ။အိမ်ကမိမအပေါ်သစ္စာရှိရမည်ဆိုတော့အချက်ပင်ဖြစ်သည်။တို့ကြောင့်တခြားမိမတယောက်နာကိုကောက်ကောက်ပါအောင်လိုက်သွားလို့ကိုယောက်ျားကိုဆုံးရှုံးရတာထက်စားလေးဒီငမူးတွေနဲ့ပေါင်းတာကမှတော်သေးတယ်အ ਨੇ ဆုံးအင်ကို၄ဘက်ထောက်ပြီးတော့ပဲဖြစ်ဖြစ်ပြန်လာဖို့ရသေးတယ်ဟုတွက်ပြီးသူတို့မိမတွေကခွင့်လွှတ်ကြစင်ဖြစ်ဟန်တူပါသည်ကျွန်တော်ကတင်မောသားတွေဦးဆိုတော့လေအားလုံးတင်မောသားကြီးတော့မဟုတ်ပါရှိုးချော့ခေါ်တော့နိုင်ငံသားတိုင်းပြည်တွေမှာအလုပ်သွားလုပ်နေသူတွေလည်းပါသည်မလွယ်ကူကူတင်မောသားဟုခြုံငုံပြောလိုက်ရခြင်းဖြစ်သူတို့ဒီရန်ကုန်ပြည်ရောက်ခါစားတပတ်ဆယ်ရက်လောက်တော့အလုပ်လုပ်ကြသည်ဘဝသူတင်မောသားတွေကမိသားစုစီလူဆောင်ပေးလိုက်သောစာရီပစ္စည်းတွေလိုက်ပို့ပေးရခြင်းတင်မောသားကိုယ်စားလှယ်နဲ့သက်ဆိုင်ရာရုံးဌာနတွေကိုတင်ပို့ခြင်းနိုင်ငံခြားကုန်သွယ်မှုဘဏ်မှာငွေကြေးကိစ္စဆင်းရဲရှင်းရခြင်းတို့ပြုလုပ်ကြရသည်ဒါတွေပြီးပြီဆိုလျှင်တော့အားလက်ပြီးထိုအခါတငယ်ချင်းတွေလိုက်ခေါ်ပြီးရှမကတဝိုင်းမိတဝိုင်းဖွဲ့ကြသည်ပြီးတော့ကားလိုက်ရှာကြသည်တချို့ကောင်တွေကသူတို့တင်မောတက်လျင်အင်္ဂါကားကိုရောင်းသွားတတ်သည်ပြန်လာမှနောက်တစ်စီးထွက်ဝဲသည်ဝဲတဲ့အခါမှာလည်းအရင်စီးတဲ့ကားနဲ့မတူတော့နောက်တစ်မျိုးကိုဝဲတတ်သည်အရင်တစ်ခါက public car ဆိုကိုတစ်ခေါက်ဆန်သည်နောက်တစ်ခေါက်ကျတော့ pickup မဟုတ်တော့ဘဲ SC salon ဖြစ်သွားသည်နောက်တစ်ခါ super salon ပြီးတော့ vinga ဖြစ်ပြန်ရောကျွန်တော်မှာကိုပိုင်ကားမရှိတော့လေကားပွဲစားမကနဲ့အတိအကျွမ်းနေရှိသည်ဒီတော့ကားဝယ်ရာအစ်စ်ပါတော့တာပေါ့ဒီကောင်တွေကားဝယ်လျင်နောက်ကတဒန်းတန်းလိုက်ရသည်ဒီလိုနဲ့ကျွန်တော်တောင်ခေါင်းရှင်းမရှင်းစစ်ဆေးတာပတ်တီးများမများခောက်ကြည့်တာချိန်တန်ရှိမရှိနားထောင်တာလောက်တော့နည်းနည်းပပတက်လာသည်သူတို့ကလည်းဝယ်ပန်ရောင်းပန်များတော့ကားအကြောင်းသားလေးလာသည်ကားတစ်စီးဝယ်စီးလိုက်မျက်တော့ပြန်ရောင်းလိုက်ထပ်ဝယ်လိုက်နဲ့အရသာတွေ့လာသည်ရန်ကုန်မှာရှိနေကြကားဝယ်ရောင်းသမားတစ်ပိုင်းဖြစ်လာကြသည်တင်မောသားများဆိုမှကားယူကြတာတော့အမှန်ပဲဖြစ်၏သူတို့မှာယူလို့ကောင်းတာကလည်းဒါပဲရှိတာကိုထူးခြားတာတစ်ခုကတော့တင်မောသားများဆိုသည်အရင်ကဘလို့ပဲနေခဲ့နေခဲ့တင်မောတစ်ခေါက်လောက်လိုက်ပြီးပြန်လာလျင်ဘတ်ကားမစီးကြတော့အချင်းပင်ဖြစ်၏ဒါကိုဆန်းဆက်ကြည့်တော့သူတို့ဒီတင်မောပေါ်မှာပြင်ပမှန်လောက်ကင်လာခဲ့ရတော့ကြောင်းရန်ကုန်ပြရောက်တဲ့အခိုက်တတောင်တတာနေလိုချင်းကြောင့်လည်းဖြစ်နိုင်သူတို့ဒီရန်ကုန်မှာလာပိုင်းလောက်တာနားခွင့်ရချသဖြင့်အချိန်တွေကိုအကျိုးရှိအောင်သုံးခြင်းသည်ဘတ်ကားစီးလျင်အချိန်ကြာသည်ဒါကြောင့်အချိန်မဖြုံးချင်တာလည်းဖြစ်ကောင်းဖြစ်မည်ဟိုးရင်ဘတ်ကားကိုတူတူဟိုးဝေးစက်စက်တီတီစီးခဲ့ရတော့ဘဝကိုစိတ်နာပြီးလက်မကြည့်ချင်တာလည်းဖြစ်စင်ဖြစ်မည်နောက်ပြီးဘတ်ကားစီးတာမြင်လျင်သူတို့တင်မောသားအချင်းချင်းကခွာကြသည်ဟုအထင်သေးခံရမှာစိုးတော့ကြောင်းဟုလည်းတချို့ကဆိုသည်တင်မောသားအားလုံးကိုတော့မဆိုလိုပါ။အချိန်နဲ့အရဘတ်ကားနဲ့လှည့်ရတာမျိုးလည်းရှိပါသေးသည်။ကျွန်တော်တငယ်ချင်းတယောက်ပထမဆုံးတစ်ခေါက်တင်မောလိုက်ပြီးပြန်လာတော့ကဖြစ်ပြီ။သူကတိတ်ကြစားမနေပဲပြန်လာခဲ့တော့ကြောင့်အများများဆက်စားပါမလာခဲ့။ TV တစ်လုံးနဲ့ဗီဒီယိုပြဆက်တစ်လုံးသာဖြစ်ဖြစ်မြတ်မြတ်ပြောစရာရှိ။ထိုစဉ်ကဒီမှာ electronic ပစ္စည်းကိုယ်စားလှယ်မရှိသေး။ပစ္စည်းသစ်ဆိုလျင်တင်မောသားတွေတည်လာတာပဲဆိုင်တွေကပြန်ဝင်ကြရသည်။သုံးနှစ်ကျွန်တော်နှစ်ယောက်သာပစ္စည်းကောက်တဲ့စီတို့သွားသွင်းကြသည်။သူခေတ်အခါလျောက်ဈေးကောင်းရသည်ဟုဆိုနိုင်သည်။တို့ရရင်ထုံငွေကိုချွေးဆုတ်ရုံလောက်တောင်ဂိုင်ခွင့်မရသူတင်မောလိုင်းနိုင်ပုံငွေထုတ်ချေးခဲ့တဲ့လူစီဓာတ်ရိုက်တန်းသွားပြီးအရင်ရောအတို့ပါဆက်လိုက်တော့အခါလက်ထဲမှာငွေကလေးရာကနန်းအနည်းငယ်သာကျန်တော့သည်ကျွန်တော်တို့တငယ်ချင်းတယောက်ဒီထိုအိမ်မှထွက်လာပြီးနောက်ဘတ်ကားနှစ်ဆင့်ကိုတိုးတိုးဝဲဝဲကြက်ကြက်တီတီစီပြီးပြန်ခဲ့ကြသည်လက်ထဲကငွေကလေးကိုတက်စင်းငါဖို့အတွက်မတုံးနိုင်တောင်းကလာလန်းဆောင်ကကျွန်တော်တို့ထိုင်နေကြကိုမြတောင်းဆိုင်မှာဘီအင်းနဲ့အခောက်ကင်အသားကင်လေးဝင်ကန်လဲချင်ကြသေးတာကိုသူတို့ဒီကုန်းပေါ်မှာနေစဉ်ကမော်တော်ကားတဝေဝေစီးနေကြတော့လေတင်မောပေါ်ရောက်ကြတဲ့တပြိုင်နက်ချေချုံပြီးတော့ဒီရေထောင်ကျနေတော့အချင်းသားများဖြစ်သွားတော့ဒီအားလက်ချိန်ကလေးမှာအပြင်းပြေစရာဆိုလို့ဗီဒီယိုကြည့်ချင်းစာဖတ်ချင်းအရက်တောက်ချင်းဖဲ့ရိုက်ချင်းစသည်လို့သာရှိကျွန်တော်တငယ်ချင်းတယောက်တောင်တင်မောလိုက်ခါစားတော့ကမနူးမနှက်နဲ့ဖဲဝိုင်းမှာဝင်ထိုင်မိတာကားတစ်စီးစာလောက်ပါသွားသေးသည်နောက်ထပ်6လလောက်ကိုမတုံးမဆွဲပဲချစ်ချုပ်စုခဲ့ရသည်ဟုဆို၏တင်မောပေါ်မှာမြမာရီများလျင်တော်သေးသည်နဲနေလျင်ဒီကြားထဲတွက်ကတ်တက်တဲ့သူပေသည်ပဲခောက်နေသူအချင်းချင်းချောက်ချတတ်သူမျိုးနဲ့ကြုံရလျင်အတော်စိတ်ပျက်ဖို့ကောင်းတဲ့ကိုမိသားစုအကြောင်းတငယ်ချင်းတွေအကြောင်းမြမာပြည်အကြောင်းသိဖို့ကတော့အစာရီကိုပဲမျှော်နေရသည်ဒီနေရာမှာကြာဖို့တိဟာတလေးတစ်ခုရှိတင်မောသားတယောက်ဤမိမမှာတောသူရွရွအားအကြီးဖြစ်သူယောက်ျားပထမဆုံးအကြိမ်တင်မောထွက်ခါနေတော့ငါဟိုရောက်လို့လိမ့်စာတည်ကြရင်မင်းစီစားတယ်မင်းလည်းငါစီစားမမှန်ရေးနော်ဟိုယောက်ျားကမှသည်ထိုအခါမိမကမင်းရှင်တို့တင်မောကပင်လယ်လဲသွားနေရတာမဟုတ်လားစားဘယ်လိုလုပ်ရမလဲမပူပါနဲ့ကွာစားဖို့တင်မောတွေရှိပါတယ်သူတို့ကပင်လယ်လဲကိုလိုက်ပို့ပေးတာပေါ့ကွာဟုတ်ပြောတော့မိမကဟာတယ်ဟုတ်ပါလားသားဆိုအဆင်ပြေတာပေါ့ရှင်လဲကျမစီကို money order နဲ့ငွေပို့လို့ရတာပေါ့ဟုတ်ပြန်ပြောသည်ဆို၏တကယ်တော့စာရီကိုကုမ္ပဏီလိမ့်စာနှင့်ပို့ပေးရခြင်းဖြစ်၏ဒီကားမှတဆင့်တင်မောဆိုင်ကမဲ့မျိုးတွေကိုပို့ပေးခြင်းဖြစ်၏ကျွန်တော်နေရာဒီဆက်သွယ်ရေးဗဟိုကျမလို့ဖြစ်နေသည်
ตั้งแต่จันทร์นี้ก็เลยจันทร์นี้ก็อวยชั่วมีอาทิตย์จันทร์นี้มาเป็นเช่นจะสงจัดดีที่เราเต็มหัวตาเรื่องก็เลยสายเลี้ยงจันทร์นี้สาวกูเป็นอุจิยาดีสายจะมาตั้งแต่จันทร์อารมณ์ในเมื่อวิสิตันเทปีเยดีฉันก็ง่ากังเรื่องก็เลยสาวกูพยองตาพอดีสาวกูมุจารอดข้ามาอามกูยาไม่แม้จะเลยบอกว่าสูบีจันทร์กูตาดาวน์ไปจัดดีที่เราจันทร์ก็เป็นเต็มหัวตาเรื่องสิตันแข็งไปสาวกูยี่ยาดีตั้งแต่จันทร์สูบีสาวกูเต็มหัวตาเรื่องก็เลยสายเลี้ย
Benabalin, Suraga Benalo, Nashin Chausaga Benabwe, Mogazonga Benabwe, Wana Yoga Benabwe, Sati saying it had all, Satting with Jotadi, Bill Sayo Ejobama, Lamadri Sutu, Saite Tebe Bibula Jimsi. The Mawoga Gang, the Eta Miamiani, Mackenzie Mackenda, Luli. တငယ်ချင်းတွေအရောက်တဲ့မော်တော်နေတဲ့အခါမျိုးကြလဲရင်ကျွန်တော်မှာပို့ပင်မှန်းသည်။နှစ်ယောက်စလုံးစီကိုစာရေးရတာကိုဒီတော့လူလဲကြရသည်။စာတစ်စောင်းနဲ့ရှိနှစ်မှုပွားပြီးခွဲပို့ရသည်။တခါတလေတော့ဒီကောင်းတွေကိုနောက်ဆင်လာသည်။ထို့ကြောင့်တယောက်စီရေးတဲ့စာမှာနောက်တယောက်မကောင်းကြောင်းတွေထည့်ရသည်။နောက်တယောက်စီကြတော့လဲဟိုတကောင်မကောင်းကြောင်းတွေထည့်ရသည်။ပြီးတော့မှစာအေးချင်းမှထည့်တယ်လို့တမင်လုပ်ပြီးပို့လ
ตะคากะจนเอาลุ่ยตรึมญาณนี่ทะဖြင့်เต็มบ่อบ่อตัดนี่ดอตังเงินเซ็นเตียวสิอตอจาอองสามีเยเป็ดเป๋สิเนอีโทอะคาทีกองกะตุสิสามีเยยากองล่ะโซบีอเป็ดจินทีซานะซองต้องซองซะดะเยปูลาดิจนเลยไส้บ่ปอกสิลาทะဖြင့်สายั่วอลุ่ยสายั่วละกูซาตะลงมาเมเยเป๋ดีอะจายซาอีแท้แท้ปูลาดิทีกองมาซาเหมี่ยวนี่ลงยောက်ลาတော့อะเชียนวันตาตวาดิซาอีบ่อกะเลสายีทาดากะเลยจนเลยอีโซรอท้องซันอะจายนอกท้าเปียงทาราริเชียนกองกะตังเงินเซ็นนี่อะจ
ဒီကောင်ဆွဆွဲခုံနေမှာမြင်ရသေးသည်ထိုအခါသူကလည်းလက်ထုပ်ပြန်တဲ့အနေနဲ့စတဲ့ဆောင်ပြန်ပို့လိုက်စားတဲ့မှာမြန်မာလိုရောအင်္ဂလိပ်လိုပါဆယ်နှစ်မျိုးစုံရေးထားသည်ဒါနဲ့တောင်မကျင်းတတ်သေးပဲတင်မောဘောကဖိလစ်ပိုင်အင်ဒိုနီးရှားစားသောတခြားတင်မောသားတွေကိုပါသူတို့ဘာသာသူတို့စာနဲ့ဆယ်နှစ်ပေါင်းစုံကိုရေးခိုင်းပြီးထည့်လိုက်သေးသည်တကယ်တော့သူတို့မိမာတွေကတလားကိုစာနှစ်ဆောင်သုံးဆောင
ကလေးတွေကလည်းအဖေလဲတင်မတော့တော့ရောအိမ်မှာဟင်းကားကားမချက်တော့ဘူးဆိုပြီးစကနာထိုးလို့ချက်ကြွေရသေးတယ်။ကျမကြီးလည်းခရူဆိုင်ပါတိတ်လဲတောက်မနေနဲ့အောင်နော်။ညာတိုင်းဖျားရှိကိုပါရင်နာတော့မကောအမြဲတတိရပါဆရာပေါ်ပေးလိုက်တဲ့အဆောင်ကိုကောင်းအောင်မထားရည်လား။ဆိုတာမျိုးတွေဒါရေးလိရှိ။ကျွန်တော်စာရီထဲမှာတော့ကိုစော်တယောက်မူပြီးလဲသွားလို့ရှေ့သွားတဲ့ဆောင်ကျိုးသွားတယ်။မကောင်းကတော့အသေးအောင်နေလို့
ော့သူ့မိမကတပိုင်းထပ်ပုံမတော့ရဘူးဆိုပြီးအမိန်ထုတ်ချလို့ဘီအီးကိုလီဒါပလင်းချင်းနဲ့ထုံရင်ကောင်းမှာပဲလို့ညှဉ်းညွနေလေရဲ့မင်းမမကလေးမွေးတော့ကလည်းငါတို့တငယ်ချင်းတွေဆိုပြီးစေယုံပေါ်မှာသွားအပ်ပေးကြသေးတယ်မင်းမရှိရဲ့အချိန်ဆိုတော့မင်းကိုစားဝိုင်းဝန်းဆောက်ရှောက်ပေးရတာပေါ့ကွာကလေးကတော့မင်းနဲ့တိတ်မတူဘူးလို့ထင်တယ်ဟဲ့စသည်ဖြင့်ပောက်တက်ကြရတွေနောက်ပြောင်ရထားသည်ထို့ကြောင့်ကျွန်တော်စားတွေကရီရပြီးအပြင်းပြင်းထန်တူသည်ငါကတော့မိမစီကစားထက်မင်းတို့စီကစားကိုပိုပြီးမျှော်မိတယ်ကွာဟုတ်အမီမဖော်လို့သူတင်မောသားတငယ်ချင်းတယောက်ကပြောလေသည်တင်မောသားဖြစ်လို့နိုင်ငံသားတစ်ခေါက်သွားပြီးတာနဲ့ပြန်လာလျင်အရင်ကားနဲ့အသွင်တရံလုံးဝချနာသွားတတ်သည်သပင်အရှိကြီးထားမည်အသားတွေဖြူလာမည်လူကဝဖြူလာမည်ရုပ်ကလည်းနည်းနည်းရှင်းလာတတ်သည်ပြီးတော့စကားပြောလျင်အတန်ကျဲလာသည်လေတံကလည်းပြောင်းလာသည်ဘလို့လေတံဖြစ်လာတယ်လဲဆိုတာတော့တိတိကျကျပြောရခက်သည်အနည်းဆက်ဆုံးပြောရလျင်တယောက်နဲ့တယောက်မျက်နှာစင်းဆိုင်ပြောနေတယ်လို့မျိုးမဟုတ်ပဲတယ်လီဖုန်းနဲ့ပြောတယ်လို့မျိုးအထူးသဖြင့်နယ်မျိုးတွေနဲ့တယ်လီဖုန်းပြောတဲ့လေတံမျိုးဟုဆိုနိုင်သည်ဘာကြောင့်ဒီလိုဖြစ်ရတယ်လဲတော့မပြောတတ်တင်မောသားတော်တော်များများရောက်ခါစားဆိုဒီလိုလေတံမျိုးဖြစ်တတ်သည်နောက်တစ်ခုကပထမဆုံးတစ်ခေါက်ထွက်ပြီးသွားတာနဲ့တင်မောအဖော်ကအကြောင်းတွေကိုမေရေရှိရေပြောတတ်စင်ဖြစ်ဒါကတော့ဖြစ်တတ်တဲ့တဘာဝပဲအတွေ့အကြုံတစ်ခုကိုပြန်ဖောက်တယ်စတင်တတ်တဲ့တဘောတက္ကသိုလ်မှာပထမနှစ်သွားတက်ပြီးမျိုးကိုပြန်လာတဲ့ចောင်းသားတယောက်လို့ပေါ့ခတ်တာကသူတို့ဒီတင်မောဘော်ကဝေါ်ဟာရာတွေကိုညှက်ညက်ပြီးပြောတတ်ခြင်းပင်ဖြစ်စာလုံးတွေကဘလို့ခန်းငယ်တွေကဘာဖြစ်တကြီးကဘာပြောစက်ချုပ်ကဘယ်နဲ့ဆိုတာမျိုးအစာတုံးကတော့သူတို့ပြောတာကိုနားမလဲနောက်တော့မှစာလုံးဆိုတာစင်ကာပူကိုပြောတာခန်းငယ်ဆိုတာဂျပန်တကြီးဆိုတာကပတိန်စက်ချုပ်ကအင်ဂျင်နီယာချုပ်ဓာတ်ကြိုးဆိုတာလျှက်စစ်အင်ဂျင်နီယာအနှိတ်တွေကရေဒီယိုဆက်သွယ်ရေးအရာရှိစသဖြင့်သိလာရ၏ပြီးတော့ဒီကောင်တွေကအင်္ဂလိပ်လိုလဲသိပြောစင်တတ်သည်ရယောတာမန်ချိန်မှာတလုံးတက်လေးညှက်ပြောတာမျိုးသာရှိတော့လေရမကလေးဝင်သွားလို့နည်းနည်းထွေလာပြီဆိုလျင်အင်္ဂလိပ်လိုကြီးမှုတ်တော်သည်သူတို့တင်မောသားအချင်းချင်းဆုံးလျင်ပို့ဆိုသည်
ကကသမောသားနှစ်ကောင်းနှင့်ကျွန်တော်အတူတောက်ကြသည်အရှင်လေးဝင်လာတော့အခါထုံးစံအတိုင်းသူတို့နှစ်ယောက်ကအင်္ဂလိပ်လိုကြည့်ပြောကြတော့သည်အရက်တောက်ထားလျင်အတန်ကျက်တတ်သည်ဒီတော့ဘေးကဝိုင်းနေကကွက်ကြည့်ကွက်ကြည့်လှုပ်လာကြသည်တချို့ကအထင်ကြီးတယ်ပေါ့တချို့ကအမြင်ကတည်းမျက်နှာထားတချို့ကပြောစစ်စစ်ကျွန်တော်ကသိမ်မြတ်တောက်တဲ့သူမဟုတ်သဖြင့်အကုန်မြင်နေရသည်ရှက်လဲရှက်မျက်နှာလဲပူလာမိဟိုနှ
ာပြောလို့ဆိုလို့ကောင်းတော့ရှိသေးတယ်ဘလို့ဖြစ်တာလဲဘာဖြစ်ရမလဲမင်းတို့စဉ်းစားကြည့်စမ်းဒီဝိုင်းမှာအားလုံးပေါင်းမှ3ယောက်ထဲရှိတယ်အခုမင်းတို့နှစ်ယောက်ကငါ့ကိုရှေ့မှာထားပြီးအင်္ဂလိပ်လိုပြောနေကြတယ်ဆိုတော့ဒါငါမသိစေချင်တဲ့အကြောင်းအရာတွေဖြစ်မှာပဲဒါကြောင့်ငါကလိုက်တသိနဲ့ရှောင်ပေးမလို့ဒီတော့မှသူတို့ကိုကျွန်တော်ရည်နေငော့နေမှန်းတီးသွားပြီးငါလက်ခွေထဲမှာပဲဟိုမြန်မာလူဆဲလေးတီးနောက်တစ်ခုကတော့ဒီကောင်တွေအတန်အပြတ်ကြိုက်လာခြင်းပင်ချေမကြာခဏရေချိုးတီးတနေ့ကိုအဝတ်အစားနှစ်ဆောင်လောက်လဲတီး body spray တွေနင်းကန်စွတ်တီးအစားတောက်ကိစ္စမှာပိုတီးတာတီးအပြင်သွားလို့ရေစားလိရင်ရေတန့်ဖို့ဝယ်တောက်တီးလမ်းဘေးဆိုင်တွေကညစ်ပတ်တယ်ဆိုပြီးဝင်မစားတော့လက်ဖက်ရည်ဆိုင်ကလက်တုပ်ပဝါကိုမတန့်မှုဆိုပြီးတ िश ူးနဲ့မှတုပ်တီးဘီယာဆိုင်ထိုင်တဲ့အခါဖန်ခွက်တွေကိုထက်စီခိုင်းတီးမယောစီအချင်းတဲမှာစိုးစေးပါလို့ဆိုပြီးတို့တော်မတို့စားတော့ရမှာလေတီးကြတူတစုံစီဇွန်ခရင်တစုံစီနှင်စားကြသည်တခါကကျွန်တော်အမေးစားဖို့တူကောက်ကင်လိုက်ရအဲ့ဒါငါတူကမင်းဟာငါ့ဟိုဘက်ကဟာဟုတ်ပြောတဲ့ဖြင့်ကြောက်တော့တော့ဖြစ်သွားရသေးသည်ဒီလိုဝိုင်းမျိုးမှာစိမ့်ကြောင်ပါလာလျင်တော့ပြစ်ပြစ်နဲ့နဲ့ပြောတတ်သည်ဟေးဝေးတွေဟိုးရင်ကလမ်းဘေးဆိုင်မှာအညစ်တက်နေတဲ့ဖန်ခွက်နဲ့တောက်ဒေါ်ပူးနှစ်ချင်းညစ်ထားတဲ့လက်နဲ့နေပေးတဲ့ပဲချမ်းကျော်တို့စားလာတဲ့ကောင်တွေအများခုမှကြည့်ချက်မနေကြနဲ့စိန်ကြောင်ဒီသူ့ကိုအမြဲဝမ်းပြီးနှိတ်ကုတ်ခဲ့တာကိုလက်စားချေစင်ဖြစ်တကယ်တော့တင်မောသားများမှာဘဝင်မြင်ပြီးစိတ်ကြီးဝင်နေသောကြောင့်မဟုတ်ပါအကျင့်မာနေသောကြောင့်သာဖြစ်၏သူတို့တွေတကယ်မူလာကြပြီဆိုတော့လေကျွန်တော်တောက်လက်စားစိတ်လေးတို့ကိုယူပြီးဖွာစင်ဖွာတတ်သည်ဒါကိုနောက်တစ်ယောက်ကဆက်တောက်ချင်တောက်သည်တယောက်ကစားနေသောကြကြော်ကိုတယောက်ကလူစားသည်သူနှင့်ဇွန်ခရင်နှင့်မစားတော့ပဲလက်နဲ့နှိုက်ချင်နှိုက်သည်ဇပွဲပေါ်ပြုတ်ကျသောအသားဘက်ကိုပြန်ကောက်စားခြင်းစားသည်ပနတီဘောကံမဲဆိုပြီးတယောက်ကဟိုဘက်ဇပွဲထိတ်အစုံမှာပါဇက်ဟာထားသည်တယောက်ကဒီဘက်ထိတ်ကနေဇပွဲပေါ်ငုံဥတင်ပြီးလက်နှင့်တောက်ယူကိုသွင်းသည်ငုံဥကဇပွဲပေါ်လိမ့်သွားသည်ပါဇက်ထဲမဝင်လျက်လက်နှင့်ဖမ်းပြီးတလှည့်ပြန်တောက်သည်ဒီလိုနဲ့ငုံဥဒီဇပွဲပေါ်မှာဟိုဘက်လိမ့်လိုက်ဒီဘက်လိမ့်လိုက်ဖြစ်နေ၏ပါဇက်ထဲတက်တက်ဝင်သွားတော့မှဂိုးဆိုပြီးဝါစာလိုက်လေသည်တခါတလေကျတော့လဲအိမ်အပြန်လမ်းဘေးမှာတွေ့သောရေဦးစင်တွေကရေအကက်အတက်ကိုခွန်းနှင့်တချစ်ချစ်ခတ်ပြီးလက်ကျန်အရက်ပလင်းနဲ့ရောတောက်ချင်တောက်ပြန်သည်ဒါကြောင့်လဲသူတို့ကိုကျွန်တော်တို့ကငကြောင်တွေဟုခေါ်ခြင်းဖြစ်၏သူတို့ဒီခုလိုပဲနိုင်ငံသားကပြန်ရောက်ခါစားမှယူပပေါဖြစ်တတ်ကြ၏တလားနှစ်လားလောက်နေမှအသားကျပြီးဟိုးရင်ကအတိုင်းပုံမှန်ပြန်ဖြစ်သွားတတ်သည်သူတို့ကလည်းငကြောင်တွေဟုဆွဆွဲတာကိုလက်ခံသည်အဲ့ဒါပထဝီလွတ်တာလို့ခေါ်တယ်ကွာဟုတ်ဆို၏သူတို့ဒီပထဝီတေသောအာပေါ်ဝါရောဆိုသောမြေမီးရေလေဓာတ်ကြီးလေးပါနဲ့အမြဲထိတွေ့နေရသည်သူတို့တင်မောသားတွေကတော့ပင်လယ်ထဲမှာပဲရက်ရှည်လာများနေရတော့မီးရေလေဓာတ်သုံးမျိုးနှင့်သာထိတွေ့နေရသည်ပထဝီခေါ်မြေကြီးဓာတ်နှင့်ကာလာစာမြင့်စွာကင်းလွတ်နေရသောကြောင့်တယောက်ခါစားမှာအခုလိုပေါ့ကြောင်ကြောင်ဖြစ်နေရတာဒါကိုပထဝီလွတ်တာဟုသူတို့ကဆိုစဉ်ဖြစ်၏အေးလေပထဝီလွတ်တာကအရေးမကြီးပါဘူးတမိုင်းတော့မလွတ်စင်နေပေါ့ကွာဟိုစင်ကြောင်ကပြောတော့အခါသူတို့ကတစ်ချက်စီဝိုင်းထိုးကြ၏ပြီးတော့ဖမ်းချုပ်ပြီးပါဇက်ထဲကိုအရက်တွေအတင်းလောင်းထည့်ကြသည်မင်းကငါ့အကြောင်းကြတော့ငယ်ကျုံးငယ်နာတွေဖော်ပြီးရှောက်ရေမင်းကောင်တွေကိုတော့မရေရေဘူးမဟုတ်လားပါလေသူတို့ကနိုင်ငံသားပြန်လက်ဆောင်တွေနဲ့မင်းကိုလက်ထိုးထားလို့လားတကယ်ချင်းချင်းတူတူခုလိုခွဲခြားခွဲခြားလုပ်လာတော့ဘယ်ကောင်းမလဲခုစိန်ချောင်းကအကြက်ကင်တဲ့ဖြင့်တင်မောသားတွေကိုလည်းနည်းနည်းတိုးချပြလိုက်ရခြင်းဖြစ်၏စိန်ချောင်းတို့ကလို့ပဲသူတို့ဤကောင်းကွက်ကလေးတွေကိုလည်းဖော်ပြမှတရားမျှတပါလိမ့်မည်ဒီကောင်တွေရဲ့ဆက်ဆရာကောင်းတဲ့အချင်းတစ်ခုကတော့လက်ဖက်ရည်ဝိုင်းရမကဝိုင်းနေမှာစတဲ့ငွေကိုသူတို့ကကြီးတန်းခံရှင်းတတ်သည့်အချက်တစ်ချက်ပါသည်နိုင်ငံသားကပြန်လာလျင်တကယ်ချင်းတွေအတွက်တင့်တော်ရာလက်ဆောင်တွေပါလာတတ်သည်အ ਨੇ ဆုံးတော့ဝစ်စကီပလင်းပေါ့တငယ်ချင်းတွေတဲကဖြစ်စီသူတို့မိသားစုတဲကဖြစ်စီမကျမ်းမာလို့စေုံတက်ရလို့ဆိုလျင်စေဘွားကပေးရသည်ရမကာမြေဝဲတက်တဲ့တငယ်ချင်းလာလျင်လိုက်တက်ရသည်မွေးနေတဲ့ကောင်တွေးလျင်ပတ်စံချရသည်အဝတ်စားဝယ်ပေးရသည်နိုင်ရင်မရှိတဲ့ကောင်ကိုဝယ်ဆင်ရသည်ဒီစားတဲ့မိမတွေကနင်တို့ကကိုယ်တငယ်ချင်းပဲတတိရတာပါဟိုစကနာထိုးလျင်ပါတိတ်တွေရင်မွေးတွေနဲ့ဖားရသည်တင်မောသားတရားဆိုလျင်အရေးပေါ်ရှမ်းပုံငွေဆိုပြီးတိတ်နှင်ချီမတည်ထားသည်တငယ်ချင်းတွေတဲကငွေလိုတဲ့အခါအတိုးအနှဲငယ်နဲ့ထုတ်ချင်မီအတိုးဆိုတာကလည်းရံပုံငွေတဲကိုသာထပ်ဖြည့်ဖို့ဖြစ်ဒီလိုနဲ့ငွေရင်းကတဖြည်းဖြည်းတိုးပွားများပြားလာလိမ့်မည်ဟုစိတ်ကူးရင်သည်အမေရံပုံငွေစတင်တည်ထောင်ခြင်းအထိတ်မှတ်ဆိုပြီးရမကဝိုင်းဖွဲ့လိုက်တာတော့8000 8000ကုန်သွားသေးဆိုပဲဒီကကောင်တွေကလည်းအမြဲတမ်းငွေလိုနေကြတာဆိုတော့ဝိုင်းမိအားပေးကြတာပေါ့ဒီလိုနဲ့တလားလောက်အတွင်းမှာပဲငွေအားလုံးပြောင်းသွားသည်ဟုတ်ကောင်လဲသူ့အကြံအောက်မီဆိုပြီးဝမ်းတာနေတစ်နှစ်လောက်ကြာတော့ကျွန်တော်ကသူ့ကိုမင်းရဲ့အရေးပေါ်ရံပုံငွေအချိန်နေဘလို့လဲခုစကားဆက်မိရသူကတုံးမုံတမုံလောက်ပဲပြန်ရသေးတယ်ကွာခုပြောသည်
ဒီကောင်တွေမှာအခုလိုကောင်းကွက်တွေရှိကြတာအနည်းအထိုင်ပြောဆိုမတက်လည်ရင်ခံရသေးသည်။တင်မောကအပြန်စေတနာနဲ့ဝီစကီတပလင်းဝယ်လာတာကိုလူဝါစလင်း900ရောက်ရှိတာဒီပလင်းနဲ့လောက်မလား။တော်တော်ပေးသေးခောက်တယ်ကောင်။ဟိုအဟာခံရသည်။အတူတောင်းနေကြတဲ့ငယ်ချင်းတယောက်အင်ကိုရောက်လာစဉ်လုံများနေလို့ဖြစ်စေနေမကောင်းလို့ဖြစ်စေ။ဒီနေ့တော့ငါလိုင်းမတိုင်နိုင်ဘူးကွာဟိုပြောမိလေ။ဒီကောင်ကလူမြင်တဲ့အခြေ
ก้าบอกเลยอยากอยู่ช่วยเจ้าหน่อยละเว้ยมีจริงยังสองตัวเลยผู้อาจจะเข้าใจดีใช่ไหมก้าวันหนึ่งมาสก้าเบียวสูงมาตัวเลี้ยงเลยไปเลยงาได้เดียวจะต้องนี่อะไรก่อนหนึ่งสูงจะเจอจริงอะไรไม่อยากบอกว่าที่มาให้ก้าวไม่ได้เดียวจะกดตะลุงมาตาฟูไม่ก้าวเลยไม่สิวแล้วชอบยังไหมสูบีเปิดใจขยันรำอยู่เลยเจ้าหน้าดีตัวเขามีอายุสิบนาฬิกาเบียวจะเจ้าอันนี้ทางเบียวสูงจริงใจอะไรดี ถ้าแบบพี่เจ็ดเต็มอัตราเลยมาเป็นเล่าชั้นตาชั้นตาสิ่งที่มันเป็นไม่อันนี้มันดูเรื่องชีวิตเดียวแต่ถ้าวิลล์ยงมาก็ทำไมอ๋อบอกกับบีอาบาลตัวเดียวดูเรื่องชีวิตจังกูรอวันที่ยังไม่มีที่กาวนี้ก็ตัวกูอัตบีอาลูเลียมยาอาเซ่ปงพอรากูรอมาใจละทุกเคสอาจจะเส้นจังเนี่ยตัวมาจากขนาดยิ่งสักคนจัดดีพาเลกว่าทอลาลูเจนโลได้เศร้าเชนโลกาซีเจนโลชนะเจนโลเต็มอะไรเบียสุราปุ่นเลยเลยวันที่ไล่สมากกว่าผู้เส้นจังอาบีอาร์ มาชีบามเลยกว่าทำไมหัวยาเหลือบีบามาเทมาตัวเดียวกันเลยรอมาเข้าผู้มารู้ว่าโกโลอันเนี่ยกูต้องมาอาศัยวันนี้เนี่ยหัวยาละตั้งแต่เช้าเช้ายาเลยหัวยากลิ่นก็จะสีวายต่อมาหัวผู้เส้นจางอบยันด้วยดีตัวมาเก็บมันเย็นแล้วมันเย็นเป็นเลยจีเรตส่งสัญญาเอาลูกนี่ยาจังเจ้าเรียกไอ้สันเนี่ยเป็นตาบีอ๋อเลยเส้นจางอ่ะที่ก้าลุยเอาเนี่ยเป็นสกาวต้องส่งสัญญาด้วยสีบีตัวละลูกกันเนี่ยเราเป็นหัวละไม่รู้ว่าเต็มหัวด้วยสีอะไรมาหัวผู้
လုပ်လို့ရလို့ခံစားရတဲ့စိတ်ဖြစ်စီမှုတွေကိုမင်းတို့ကိုချင်းစာမကြည့်နိုင်ကြပါဘူးကွာ။အဲဒီဆုံးလို့ရမှုတွေအတွက်ထိုက်တန်တဲ့အကျိုးကျေးဇူးပြန်ရတာပဲမဟုတ်လား။မင်းတို့ကချမ်းလဲချမ်းသာခြင်းတည်းရဲ့လူတွေရဲ့တနာရလည်းခံကျင်သေးရဲ့ဆိုတော့မလွန်လုံဘူးလား။ဟုတ်စင်ကြောင်ကဖဲ့သည်။ထို့အခါကျွန်တော်ကဝင်၍ပုံမြင်လေးတစ်ပုဒ်ကိုပြောပြ၏။တခါကဆရာတော်ကြီးတစ်ပါးကိုကပိယကြီးကနွားနုတ်ကတ်သည်။ဆရာတော်ကြီးသည်နွားနုတ်ကိုတကြိုက်ကြိုက်မောတောက်ချလိုက်ပြီးနောက်အင်းဒုက္ခဒုက္ခဟုရေရွတ်သည်။ဆရာတော်ကြီးအနေနဲ့ကတော့ဒီရုပ်ခန္ဓာဝင်ကြီးကိုထမ်းနေရတာမသိအောင်အာဟာရတွေဖြည့်တင်းပေးနေရတာလေဒုက္ခတစ်မျိုးပါတကားဟုတရားသဘောနဲ့ဆင်ခြင်ပြီးလို့ခုလိုရေရွတ်မြည်တမ်းလိုက်ချမ်းသာဖြစ်၏ကပိယကြီးကတော့ဘာမှနားမလည်သဖြင့်အဲ့ဒီလိုဒုက္ခမျိုးတော့တပည့်တော်လည်းခံကျင်လိုက်တာဖေဟာဟုပြောလိုက်သည်ဆို၏တနောက်ပုံမြင်ကိုနားထောင်ပြီးနောက်တင်မောသားတွေကမင်းကတော့ထိဖို့ငေါ့ဖို့လောက်ပဲစဉ်းစားနေတာပဲဟုဩဘာပေးကြလေသည်ကျွန်တော်ဒီမဂ္ဂဇင်းကိုအချိန်မီစားမှုပေးနိုင်ဖို့စူးစမ်းရင်းနေသည်နွေခေါင်ခေါင်နေလေကင်စီဖြစ်သဖြင့်ပူပြင်းလာသည်ရင်းနေခြင်းကအုံနောက်တွေစုပွက်လာသည်အတွေးတွေခန်းချကုန်သည်ဆက်ရေးလို့မရတော့ပဲရက်တန်သွား၏စာတကြောင်စကလုံးတစ်လုံးတောင်ခေါင်းထဲပေါ်မလာတော့ထို့ကြောင့်လက်ဖက်ရည်ဆိုင်မှာအထိုင်အပန်းဖြစ်ရင်စဉ်းစားမည်ဟုတွေးပြီးဆင်းလာခဲ့၏ဆိုင်မှာထိုင်လက်ဖက်ရည်တောက်စိတ်လိပ်ဖွာရင်ရေးလက်စာကိုဆက်တွေးတော်လဲအချီနီဖြစ်နေ၏စိတ်တွေရှုပ်ထွေးလာတာပဲအဖက်တင်သည်တော်တော်မလွယ်တဲ့ကိစ္စပဲထို့စဉ်မှာဆိုင်ရှိကိုစိုက်ကားတစ်စီးဝင်လာပြီးရက်သည်ကျွန်တော်နှင့်တည်တော်စိုက်ကားဆရာကြီးသည်သွေးတံတွှဲွှဲနဲ့ဆိုင်ထဲဝင်လာ၏။ဘာဖြတ်အုတ်ထုတ်ကိုရက်တောင်လိုလှုပ်ခတ်လာရင်ပူလိုက်တဲ့နေပြနေဆယ်ဆင်းထွက်မယ်လို့ရှေ့လူကြီးတွေပြောတာဟုတ်များနေလားမသိဘူး။အရေးတယ်ဒီနေ့မှလာလိုက်တဲ့ order တွေရတယ်ပစ္စည်းအလေးကြီးတွေတဲပို့ကြည့်ရယ်ပင်မလိုက်တာ။လူကိုဖျောင်းလို့အရေးပြောကြသွားမလားအောက်မိရတယ်။ဟုတ်ပြောရင်ကျွန်တော်ကိုလှမ်းအကဲခတ်ပြီးဆရာတို့ပဲကောင်းတယ်။နေရည်ထဲမှာအိုးမကွာအိမ်မကွာလောက်ရတာ။စာလေးရေးလိုက်ပြီးရင်လက်ဖက်ဆိုင်ထွက်ထိုင်လိုက်။တက်တောင်တတာတဲရှိရကိုလူမှန်းသိရင်စိုက်ကားဆရာမလုပ်ပါဘူးဗျာ။စာရေးဆရာလုပ်ပါတယ်စိမ့်မယ်။ဟုတ်ဆိုလေသည်ထို့အခါကျွန်တော်စိတ်ထဲကအော်ဒုက္ခဒုက္ခဟူရေရွလိုက်မိအခန်းဆက်တဲ့စီဝါရေးသမားအဖိုးကြီးတယောက်သည်ယောဂသဲထံတစ်ဖြင့်တတိယတစ်ချက်မရတစ်ချက်ဖြစ်နေ၏မိသားစုတွေကလည်းအစိုးရင်ကြီးစွာစောင့်ကြည့်နေကြသည်တတိတစ်ချက်လည်လာသည့်အခိုက်တွင်အဖိုးကြီးကမျက်စိဖွင့်မကြည့်ပဲမေးသည်အမေကြီးရှိလားဇနီးဖြစ်သူကလက်ကိုဆုပ်ကမ်းပြီးရှိပါတယ်ကျွန်မတစ်ချိန်လုံးအနားမှာရှိနေပါတယ်အဖိုးကြီးကဆက်မေးသည်တားကြီးရှိလားရှိပါတယ်အဖေတားလက်ကောကျွန်တော်ရှိပါတယ်သမီးကြီးဟုတ်ကဲ့အဖေသမီးငယ်ရှိပါတယ်အဖေသားကြွေဟုတ်ကဲ့အဖေကျွန်တော်ရှိပါတယ်အမေကြီးကဝင်ပြောပြန်သည်အဖေကြီးဘာပြောချင်လို့လဲမိသားစုအားလုံးအနားမှာဆဆုံလဲလဲရှိကြပါတယ်ထို့အခါအဖိုးကြီးကဒေါသတကြီးလေးတန်းမှမှဖြစ်ရှိသမျှလူအားလုံးငါနားပါပဲလာနေကြတော့ဆိုင်ကိုပိတ်ထားရတော့မှာပေါ့ကွာတယောက်မှအတုံးမကြဘူးဟုတ်ပြောပြီးစကြိုးကြသွားလေသည်ကြာဖို့ဖက်ဖို့တော့ဟာတာလေးတစ်ခုဖြစ်ပါသည်အပြင်လောကမှာလည်းဒီလိုသဘောမျိုးတွေတကယ်ရှိနေကြသည်
ตัวจ้าจะนอนจงดูอีบุตรเสียงจ้าเปลี่ยนเปลี่ยวเปล่าตัวจะชาติเงินจริงดูอีเผาเดชชาตัวสิวายตมาชูอีเสียตบ่าวกลิ่นยาโก้จริงจ้าบ่าวมีแต่เงินจริงจะอยากกับตัวก้าวยาวมีหูเปลี่ยวดีไม่โน้ตีเอกาชูไม่รู้เชียนเนี่ยสลายจ้าบ่าวงาเป็นสันลุนีลูกบ่าวเปล่าจะใช้ช่วยเอามาผู้สูงดีมีเกษตรกูจะนอนอดีตก้าวยาวตมาจะยาวเหมือนสก้าสมีดีตัวก้าวใส่เงินจ้าดีสุดแต่เพียงข้อตัวอะไรดีแต่ชาติเงินจริงเนี่ยเนี่ยจะนอนให้อจ
ไปเลยพูดไม่ดีฉันเอากระถ้าอย่าฉันเอาเงาไปซ้ำมาไม่เข้าใจไปซ้ำเข้าไปไม่เอาไว้พี่ฉันเอากระถ้าอย่าฉันเอาเงาไปซ้ำมาไม่เข้าใจไปซ้ำเข้าไปไม่เอาไว้พี่ฉันเอากระถ้าอย่าฉันเอาเงาไปซ้ำมาไม่เข้าใจไปซ้ำเข้าไปไม่เอาไว้พี่ฉันเอากระถ้าอย่าฉันเอาเงาไปซ้ำมาไม่เข้าใจไปซ้ำเข้าไปไม่เอาไว้พี่ฉันเอากระถ้าอย่าฉันเอาเงาไปซ้ำมาไม่เข้าใจไปซ้ำเข้าไปไม่เอาไว้พี่ฉันเอากระถ้าอย่าฉันเอาเงา
လိုပဲယူဆသလားဈေးပွဲစီးပွားရေးခက်ထဲမှာအံဝင်ခွင့်စမရှိသေးသူများလိုပဲသဘောထားသလားမသိလူတွေပြည့်ကျက်နေတဲ့ဘတ်စကားပေါ်မှာငရှင်တို့မတိုးတတ်သူတွေလိုပေါ့ခင်ဗျားတို့လိုလူတွေဒါပွဲစားလို့ရင်ဟိုငယ်တင်ငယ်နဲ့ထမင်းကမှာပဲဟိုသူကဆက်ပြီးဝေပန်းတယ်ကျွန်တော်ကလည်းဒါကြောင့်လဲကျွန်တော်တို့ပွဲစားမလုပ်တာပေါ့ဗျာဟုတ်ပြန်ပြောသူသူကဆက်၍ဝေယောင်းလောကပွဲစားလောကမှာလူလေတွေညားလာပြီဗျကားရောက်တဲ့လူတွေကလည်းအရင်လိုအဆင်တွေမဟုတ်တော့ဘူးလောက်ပါများတော့တက်လာပြီတချို့ဆိုအသေးဖွဲ့ကလေးကအစာရေးချင်တာဆိုပြီးသူကတစီဝယ်စင်ကအကြောင်းပြောပြသည်ရောင်းကတစီသွားကြည့်သည်ကားကိုရောဈေးကိုရောကြိုက်သည်တို့ရရင်ညာဘက်ကြီးဖြစ်နေတော့ကြာနောက်နေ့မနက်တေးတေးဆဆထက်ကြည့်ပြီးမှငွေချေပြီးယူနီကိုမှာခဲ့သည်အရှမ်းဝယ်ဖြစ်ဖို့ကကျင်းတည်သလားရှိနေပြီနောက်တနေ့မနက်ထက်သွားပြီးကြည့်ရောကားကတကယ်ပဲတန်ဆောင်တွေ့ရ၏တို့ရရင်ကားပန်ရှင်ကထိုင်ကုန်အဆွတ်တွေဖြုတ်တင်ထားလိုက်ပြီဂျာရီကသူ့ဝယ်တုံးကပါလာတာမဟုတ်နောက်မှဝယ်ချက်ထားရတော့ကြာမပေးနိုင်ဘူးလေဒါရင်မကနောက်ကြည့်မှန်မှချိန်ထားတော့အယုတ်ကလေးရဲ့နောက်ဘက်လေးကမှန်မှဆောက်ခွက်နဲ့ကတ်ထားသေးသောလဝါပုံကလေးရဲ့ကိုလည်းမတွေ့ရတော့တောစိတ်ကိုတော့အပေါ်စားအဟောင်းတစ်ခုနဲ့နေကြသည်ကျွန်တော်လည်းကားလေးရတန့်နေတော့လက်မလွတ်စင်တာနဲ့ငွေစီပြေးကြည့်လာခဲ့နိုင်ရောက်တော့ဒက်စီဂိတ်က MD မှာပြနေရတယ်စီဝင်ထဲအောင်မှာပဲဆိုပြီးဒက်စီစာအုပ်လှန်ကြည့်လိုက်တော့လန်လာအဲ့ဒီရဆွဲနေပဲစီဆောက်ကလည်းဆိုင်ငါထုတ်ထားကြောင်လေးထားတာတွေ့လိုက်ရတယ်လက်စားတက်တော့ပုံကိုကြီးကမနဲ့အစောကြီးကြိုပြီးစီသွားတဲ့ကားထဲမှာမောင်းလို့ဖြစ်အောင်လောက်ပဲခြံထားပြီးကြံနာတွေထုတ်ယူထားလိုက်တာဟုတ်ဗျကြည့်အောင်ဗျာသိန်းဆယ်ခန်းချီရှိတဲ့ကားတစ်စီးလုံးရောင်းတာကိုစီငါးကလန်လောက်ကိုမှတ်နေသည်အဲ့ဒါသိမ့်မရှိရှာတဲ့သူမဟုတ်ဘူးနော်လုပ်ငန်းရှင်ကြီးတယောက်ဗျကျွန်တော်ပြောလိုက်ပြီစိတ်ဆောင်ပြောခဲ့သည့်ပတ်စံဆန်းတာလေးပတ်စံကိုပုံမှန်လေးပဲဆိုသောစကားကိုတတိယမိတော့ကြောင့်ဖြစ်၏ဒါမျိုးတွေကျွန်တော်လည်းတွေ့ဘူးသည်သိန်း500တန်ကားစီးနေတော့လဲဆိုင်ကားထုတ်ပေးတော့ဓာတ်စီတရက်စာနှစ်ကားလန်လောက်ကိုဆုံးရှုံးခံရမှာစိုးရိမ်တက်တဲ့လူမျိုးတွေပေါ့ကားရောင်းလိုက်တဲ့ကျွန်တော်တငယ်ချင်းကတော့ပွဲကမပေးရတော့ကြောင့်အသက်တင်ဆားလိုက်ရသည်ဟုပြောလို့မရဒီကောင်ကသူကရောင်းထွက်သွားတဲ့အထိမ်းမဲ့ဆိုပြီးတငယ်ချင်းတွေတအုပ်ကြီးခေါ်၍စားသောက်ဆိုင်တစ်ခုမှာပွဲစည်းပွဲကောင်းပေးသည်ပွဲကပေးရတာထက်တာပိုကုန်သွားသေးသည်ကျွန်တော်တို့တငယ်ချင်းများမှဒါမျိုးကြလဲရင်အမနာတက်ပဲတဝါတပြဲစားသည်အလဲကွဲတောက်သည်တငယ်ချင်းအကျွတ်အလောက်တစ်ခုခုကိုအချိန်ကုန်လူပန်းခံပြီးလှုပ်ပေးတဲ့အကျွတ်လှုပ်အားကားတို့ပွဲကားတို့ယူဖို့ကြတော့ဝင်လေတတ်ကြသည်ဒီကိစ္စနဲ့ပတ်သက်ပြီးစိန်ဆောင်ကတော့ခက်ရှင်ရှင်းပြန်ပြောသည်မတော်မြမာတွေမှာအဲ့ဒါခက်တာပဲကွာတငယ်ချင်းမို့ညီအကိုမျိုးဆွေမျိုးမို့မျက်နှာနိုင်ရမယ့်လူမို့လို့ဆိုပြီးတတိကျကျမလှုပ်ချင်ဘူးရပါတယ်အချင်းချင်းတွေပဲကြိလောက်တာပေါ့ပေးစင်တလောက်တာပေးပါဆိုတာမျိုးကြီးလုပ်တတ်တယ်။နောက်မှအဆင်မပြေတဲ့အခါကျတော့ပြဿနာတွေအကြီးအကျယ်ဖြစ်ကြရော။ဒါကြောင့်ငါကတော့အလုပ်လုပ်ရင်ခက်ပြက်ပြက်ပဲ။တကယ်တော့ကျွန်တော်တို့နိုင်ငံတွေမှာဒါမဟုတ်အလွန်တိကျပြတ်သားပါတယ်စနစ်ကျပါတယ်ဆိုတော့အနောက်နိုင်ငံတွေမှာတောင်ဒါမျိုးကိစ္စတွေရှိ။ထို့ကြောင့်လည်းသူတို့စီမှာအောက်ပါစကားပုံတစ်ခုပြောဆက်မှတ်ရှိနေခြင်းဖြစ်ဤ။ Don't your friend do no business with him. တငယ်ချင်းနဲ့ထမင်းမဲ့အတူစားပါလုပ်ငန်းတော့ဆက်တူမလုပ်ပါနဲ့။ကျွန်တော်တငယ်ချင်းတယောက်ဒီစတိုးဆိုင်ကြီးတစ်ခုမှာတာဝန်ခံလုပ်နေသည်။ပန်းရှင်တတိမှာတခြားလုပ်ငန်းတွေလည်းရှိသည်။နှစ်ရက်သုံးရက်တစ်ခါလောက်တော့ဆိုင်ကိုလာဆက်ဆီးတတ်သည်။ကျွန်တော်တငယ်ချင်းကရိုးသားသူဖြစ်ကြောင်းသိထားသဖြင့်စိတ်ချစွာလွှဲထားခြင်းဖြစ်။တစ်လတစ်ခါဆိုင်ရင်တွေတင်ပြတော့ဆိုင်သုံးစရိတ်ထဲမှာဖျားပန်းအတွက်1200ဆိုတာပါလာသည်။ထို့အခါပန်းရှင်ကဖျားပန်းတင်တာ1200လောက်ကုန်သလား။ဟုတ်မေးသည်။ကျွန်တော်တငယ်ချင်းကတပတ်ကုန်နှစ်ခါလောက်တော့ပန်းလဲရတာကို။တစ်လ1200ဆိုတော့တစ်နှစ်ဆိုရင်1000ခွဲနီးပါးဖြစ်နေပြီ။ဖျားပန်းကတ်တဲ့ကိစ္စဆိုတော့လေတားမြစ်ဖို့ခက်နေပြီထိုအခါဒီလိုလို့လေနောက်ဆိုရင်ဆိုင်ရပလတ်စတစ်ပန်းတွေပဲကတ်လိုက်ပေါ့တစ်ခါကတ်ထားရင်နေရောပဲခလန်းလန်းအချင်းပန်းအစစ်တိုင်းပါပဲဖျားကလည်းကိုဖျားပဲဟာနားလေခွင့်လွန်ပါပါလို့ပြောတတ်တယ်ဆိုင်မှာတင်ထားသောကုန်ပစ္စည်းတွေထဲမှာအနာအဆာပါလိုက်ရင်ကျွန်တော်တငယ်ချင်းကဖယ်ထုတ်ချင်သည်ပန်းရှင်ကတော့ဝယ်တဲ့လူကမျက်စိပါပါတယ်သူ့ဘာသာဆက်စည်ပြီးဝယ်မှာပေါ့ဒါကိုမမြင်လိုက်မိလို့ဝယ်သွားရင်ကျွန်တော်တို့တောင်းဝယ်မဟုတ်ဘူးလေ
Sanga winner rego, then hit a car suzi be yadi. Bashing out the tenani de a carzama baby. The acamuma, sada gonga lele, ludong gongu, a wit cherry, a young tiny daddy. They don't tabby yaddy. Bashing out a young tiny siri, he told thee. Be all mati busy redega, when Andy Agungara was it, I will be, bonus appear you zahu sodi. They in him a drop a young zin nitratadi. A young tiny siri letra to our arm, suzi appear and we shall be at a letter da arm. Narang be by a soda, the ball let the arm, sensi senti. Too low about God, go in and go, go busy, Jayang, be a natural senti. A gurong, I let a lot of life be what. Putting it in up your tea, I tell us a lot. The adult sign Man, Nia Lara, Lucian, Lucidia, and Night along with Yakine. Be your denier, I said Lalo me. To care out to Nayama, ain't got that sakata that, then what got that win last and tea. The young mafia saying yadi, as they got on Nemesita say to a cup delighty. Nanangaga, she doesn't know. I said, so you didn't pay up, I'm late, eh? I said, losing, or goes a less I would rob. I'm not going to get a young ass here, dear me. A good deny yard or a pony when bow. Do say net to drop a bio barre. A man, I'm your lady. Lucilla can't go since I like being a bianlet or daddy. This and auto was saying, my passion to tell us I go young lady. The say the sound of a cane dog, Sasoga, a tea at Jacob, nearly in Zalet's at daddy. So nothing is in a man, I'm your lady, now eat alone young with some show to our the tea gum is in it. Through nail bit the Nazi side. The tea hung out. Yalo bonnet, just sign your domabe, come ya see me under the wow, Lubiore. Nale, come ya, and yes, boy, I would have got away to the ling and your lumber be now, Lubiore, look at your like it. That's what booming ballo, Mille. Senoga made or duga. And she my lepetos and those sign you when I go. Who so in us, I don't do real, lepetos and those a sipis, Ama can be young and me boba. Who ye molly at your dee. See why you lonely to a toma, where you will lie, try to lie, then will lie, let bello shiny rag with the rods addy. Tinea Maduroya at Saint Later Coco to other rebu me. Turo di, two zato at Saint Later Coco, Machile, we go down at the loud letter mark and hats and sats and mipi. A two the fin, Tumiago, we be a me a camu ma, now nearly she daddy. Ubama, Lazanda and name with him, maybe your harris overall. Lago yama be a man wake, let him ma send then she navy. Tito dea to be lately and go lame with it in the yada daddy. The fellow male. ตัวอย่างเรื่องมาเป็นเวทีน่าที่จะมาไปดีก็ต้องรู้ไม่ยากเรื่องเวทีนี้ดีใจและใช้มาได้ยับปูกันท่าจริงดีสิบวัยธรรมะชดีเวโกมีเนียมาสาวเองเอวยอดแห่งจุบาดีที่จะช่วยอภิบดีลูรอมียาเมื่อสักครู่เรื่องยาจีมีเนียบาลเลียมาเปลี่ยนลูโซโลแต่ใจก็วันนั้นรีลาวไปชิมเอจันดีเมื่อเรื่องเชื่อใจเสียงตัวเองบอกเล่าโชว์ต่อมาโก้เมื่อลาสาวเล่าเพื่อบอกพิสิทธิ์คู่เวทีน่าจะเสียงจิตคู่เรื่องเกิดดี สั่งจะใส่มาจะนอนลุ้นจะตอบจะสีด้วยดีเซมิจิบีโดนั่นเองยาดีหูเทมีทุกเจ้าอาชาสั่งจะใส่ยางบีเมจิดีที่สั่งก็ยังสั่งแต่ดังเสียบุญยานีดีดีไปรู้พี่ด่าเลยเปล่าขมยาใส่ยาหูไปใส่แต่ดังเสียบุญจริงดีเปล่าล่ะหูจะนอนก็เปล่าเราใส่เช่นกันจะนอนมาก็ตาดูมีอะไรเลยก็เย่เฮ้เฮ้หูเย่เจ๊เจ๊เราเย็นเปลี่ยนจอดีแต่สุขมยาแต่น้องไม่มาเดียวเทียวเอ้ยตัวบาสิเทียวเวนต์บอกว่าหูล่ะจะนอนก็นอนไหลดี ลูกพี่ที่ยังในสังเชียงเลี้ยงอยู่สมัยอ๋อสุดรอดมาเที่ยงก็ยี่ลูกพี่ที่สังส่วนก็เราเก็บบ้านของบัวสังวินเดียร์เลยไหมผู้สังเชียงกับยังเลี้ยงเชื่อปาดีแล้วจอดตู้ใส่มาเป็นเส้นสิบวันพิเศษเสียงก็ยังทั่วลาบีน่าจวนจะนอนมาด้วยเสียรีปาลาดีเมื่อไงก็อยากฟูต่อจำยังไปยังนอนอยู่เชียงนากาและเพื่อสังเกตุเลยที่ยามีผู้สังเชียงอพยพที่อพยพจริงเลยไม่ได้อเมริโรเนียส่วนยามอยู่พิเศษปุ่ดีแต่ขาดยังตู้รู้สังกูตัวเลยจัดดี ทุกสิ่งก็ยังคงมีชีวิตและพยายามมาสู่และพยายามจะควบจำแม้นสังอาญาพี่ตัวรู้กับยานเสียงเนี่ยได้ยังดีที่รู้สึกว่ามีแต่จะมาไม่เข้าหูบ่รู้สึกว่าตัวรู้กับมารู้มาเลยไม่ยันเนี่ยเอาเถอะช่วยเสียดาตมีเลยไม่ชิวแต่ชาต้องเสียเลยไม่ชิวสาวคนนี้รู้บ่อย่างเดียวว่าผู้เปลี่ยนเปลี่ยนเกิดมันมีดีตัวรู้ใจรอสักสองกับสังเชนเนี่ยยังไม่เปลี่ยนเลยที่เห็นใจรอรู้ที่เอาอีกวันเว้ยตัวมาเข้าหูอากาศดีทั่วทุกอีมีแต่สุขเวลูอีเนี่ยพามามาบ
ကလေးဆက်ရောက်ရှိလဲငါးတောင်ပဲလောကကကိုမိသားစုဦးရင်နဲ့တွက်ချက်ပြီးပေးတဲ့စနစ်မျိုးလုပ်ကြည့်လိုက်ရင်ကလေးတယောက်မွေးလာလိုက်ရင်ပစ္စဘောက်တစ်ဘောက်တော့တိုးပြန်ပြီးဟိုအရှင်လိုမင်းကြီးနေကြတော့ပဲလာကတိုးပြန်ပဲဟဲ့ဟိုဝမ်းတာအရာကျွေးကြော်ကြလိမ့်မည်အမွားဘူးလို့ဆိုလိုက်ရင်လက်ကောင်းနဲ့မိဘကိုအချိုးပေးတဲ့ကလေးတွေဆိုပြီးပို့ချစ်ကြလိမ့်မည် အမွားဘူးလို့ဆိုလိုက်ရင်လက်ကောင်းနဲ့မိဘကိုအချိုးပေးတဲ့ကလေးတွေဆိုပြီးပို့ချစ်ကြလိမ့်မည်တာသမီးအမြန်ရနေကလေးများများရအောင်ပြုလုပ်နေဆိုသောစာအုပ်တွေလည်းထွက်ပေါ်လာလိမ့်မည်ကိုဝင်ဆောင်ကာလကိုရှော့ချနိုင်မည်နည်းလမ်းများကိုလည်းသိပ္ပံပညာရှင်များကသုတေသနပြုရှာဖွေဖော်ထုတ်ကြလိမ့်မည်လူဦးရေတွေလည်းတိုးလမ်းမည်ခြင်း
ပစ္စည်းတွေကလည်းတက်လိုက်တာမနက်နဲ့ညနေတော့မတူဘူးဟိုစနီးတွေကညီသည်ကျွန်တော်ကပစ္စည်းကတော့ဒီပစ္စည်းပဲမဟုတ်လားဟိုနောက်လိုက်သည်ပြီးတော့မှဒါဘလို့သွားပါလဲဟိုဆက်စင်စားခြင်းမီစိုင်းတဆိုင်ပေါ်မှာတင်ထားသောပစ္စည်းတစ်ခုမနက်မှစေးတယ်မျိုးညနေစားတော့စေးတယ်မျိုးပစ္စည်းကပြောင်းမသွားစေးကသာပြောင်းသွားသည်အင်းမနက်ကပဲစေးမိသွားသေးရဲ့လေဘလို့ဖြစ်ဖြစ်ကိုစေးတတ်သွားတာလဲဟိုမေးတော့ဆိ
工必须越过两条边，谁管嘛必须得昂，谁得昂落地，比罗马头样的。古早罗工必须越过这两条线，三月宝马是内的，路在老外路亚的，谁能够打得得多真便宜？路边一段段沿道爬山路嘞，必须越过沿线的围塔啦，地必须越过地必须呗，他将沿线的围洋洋马包，然后他围了必须怎么，然后沿线的洋洋马包户，听来没？比罗马好富的。工必须养路亚的正外国，那个正外国边不来边嘛，脑袋必须边买呀啦。好，原先那边养个田，亚的正外国边不来的卡，那个正外国这个真的要么改掉吧？大家必须这个做比正他呀啦吧的。好多嘞，好的。我现在路皮包来的香菇，只要天个苏看亚没苏林，别只亚巴么嘞？没新没新没林库萨里马西蒂里里就多下马包。他当初俺们亚苏时间，恁那时亚看来行，得苏苏要要钱，没几个难不好啦。今年嘛，没在这股市来。这个路必须在过周转差别干嘛？我这个没在陪大导演哦。大家老母那边也接触上不看呀？这个微信聊个，我这个别说了，那个人风里发出来七千十多张，我们的家里呢黑白边，那也没啥没随便查到嘞。我这个别说了，也是不。希望有能力的出马，我认为拉来出大来，变为拉来，来白路上你两个都包扎的。今年阿妈都罗也正来着，哥哥带的表妹，都罗的土家到阿姐那的哥哥没事来，我哥正来的老来在马街查检查证明皮，阿土的片都苗哥我别阿妹看有嘛，那我们来是咋的？老先生的屋的阿带月子烟来的片，哪有来比老阿哥带的妹妹来查来的？他开始都干么拿证的，我的少奶奶也听老先生的啦，带的妹妹个就带老老来给比比呗，带带带带你不你老保护，当门路拿来也证皮。住家那个肉，阿老老内容阿爸妈妈批评，常常咪养只马给多嘞，拿来多嘛出家钱拉钱皮。刚那个木那闹皮钱的罗罗，先把个昂钱的罗罗，再到对个开钱的罗罗，阿老老内因毛钱的罗罗，啥到别钱的罗罗皮来。大的咪月个收银比咪大都是阿文哥靠边的，是阿文个超过是阿文杰是娘的，是阿文杰个是万对得来是看的，但买阿出阿上也看的，把药干嘛啥么对？阿啥人咋个慢病呢？只看的爸妈不撇 ，CT scan 也看的，药价啥么对？多张 CT 问题个爸妈不撇，张送撇才差别。阿些导演、李正安导演打算咋来的？三德卡西部呢？药价啥回事？谁的谁阿龙包？第一年起工咋多的？龙安县副基地龙王么子呢？真的瓜，这浪费等级工款是谁不要嘛？把药价嘛么收了？不耽误回工也就么那副瓜，或者撇到刀片里的所以。阿看是呢，真好等眼前生长阿长鱼咯，都是一个丢破牙嘛，西瓜叶冷面度，这看着里流泪咋的度，果然个西瓜叶个龙里巴里，西瓜叶的妈娘也阿专业个喷茶的度，西瓜叶的妈生前个脸，那脸面阿早么看到嘞，等眼前脸呢咋着阿弄咋看的度，都看样里度个过年的度，那天元呢包里边，新年大瑞个大用具的度。沙皮阿努比尼阿长都弄得里嘛那么来到嘞，真好个阿弄只看没等我生时度，啥的便宜个的。都是爱嘛，只能若沙皮我哈让你表来言，让个人扎口。现在路上你都是爱皮，第六十讲是爱苗家，爷爷阿得文笔又能赚你这的。都一张一张面熟来言，都个谁顾起来？阿有呢嘛，都没拿钱面养拉的，都表给的是家里咋养拉的？都一到了路上，老干部面个得爷拉的，出阿看爷爷阿来追拉的。沙发背的出家嘞，都一张熟来言，拍爷阿不断的胡说家的。三张一张国际地段一查到，等眼前这样一张，我们是啥个？原来人那出微博，事先那张表表到阿卡度个。阿伯，我张来六三年阿妹，我实实说说阿伯的，真好个。阿妹，我没有轻描淡哦，没把他说的，路没地都没地，伢子是怀疑他妈的要不安那边的嘛。我稍微提一下，路没哪个找到了我挂。哎，哪个找到白路阿妈的，就啥路没没啦？哪个找他啥人，别还找阿妈啥子有没？我都通三单，来对在咱表演。都过几两年，别让妈阿爷你那么追呀！阿先楼下的赚你的的，阿爷楼上你的的，提高你的这些耍财你来演，最稳的爱你怎么好？这上的苦果这笔真是你的，我没有压力。
กูรู้ด้วยไรแต่ใจอยากแค่นี้แต่ตัวจังฉันรู้ก็ตัวกูไม่อยากหูกับมันแต่ดีถ้ากูตัวก็พาเพื่อนเดินเลยสิบ่รู้สึกว่าไม่อยากสนใจละรู้สึกว่าชีวิตมันโหดร้ายกว่าที่เราอ่ะไม่อยากสู้ยังไม่รู้จะว่าจีนเอาหน่อจีบ่แต่แกเราไม่อยากมาเองสู้ยังไม่กว่ายังนี่ยังไม่ปิดตาเราแต่เช่นเราไม่อยากดูฮะลุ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 ล
ဒီကောင်းနဲ့ကျွန်တော်တို့ဆောင်လည်ရင်ဘယ်တော့မှစကားကောင်းပြောလို့မရှိတရားကိုတရားပြောနေရင်အလှခန်းထဲထွက်ကြလာခြင်းဖြစ်၏ဒါတွေကလည်းစဉ်စဉ်တွေးခေါ်ပြီးပြောခြင်းမဟုတ်စာအုပ်စာတန်းတွေကကိုးကားခြင်းမဟုတ်စိတ်ကူးတဲ့ရပြောနေရင်ကလှုပ်ခန်းထဲထွက်ကြလာခြင်းဖြစ်၏ဒီကောင်းမှာကုလို့မျိုးလျှက်တပြက်အုံနောက်ရှိဟန်တူသည်ဒါကြောင့်လည်းပြဿနာအခက်အခဲတစ်ခုခုကြောင့်လည်းအကတွေ့ဝင်ငင
ဒီကောင်ကစကားပြောလျင်အတန်ကကြဲကြဲလောင်လောင်ဖြစ်၏။စိန်ချဟုဆိုလိုက်လျင်မျက်စိနောက်လာအောင်ရောက်ရက်ခပ်ပြီးကုန်းသွေးတစ်ပြည့်ပြည့်ထွေးရင်စီကနေညံကနေဟောင်းပွားဟောင်းပွားပြောနေတော့အမှန်ကိုယ်တိုင်မျက်စိလည်းမြင်အောင်လာကြလိမ့်ရှိ။ တို့ရရင်တရမာတော့ဒီကောင်အောင်အောင်စရာကောင်းလာအောင်တည်ငြိမ်ပြီးထွထွကြကြလေးနဲ့တော့စကားတွေပြောခဲ့တာကိုကြုံခဲ့ဘူးလေသည်။စိန်ချောင်းနဲ့မတွေ့ဖြစ်တာတော့ကြာသွားပြီ။ကျွန်တော်ကလည်းကို့အလုံးနှင်ကိုသူကလည်းသူ့အလုံးနှင်သူဒီကောင်တဲ့နေတော့ကြာရသည်။ကကနံပါတ်တက်ကစီတွေဝင်လာကစားတော့ကသူများတွေမဝင့်မရဲဖြစ်နေတော့မှတယ်။သူကငါးစီးလောက်ဆွဲလိုက်သည်။အစအုပ်ဆိုတော့ဈေးတက်တက်တတနေရှာသည်။သူ့မိတ်
Now buying Kagari Luzai Nabi, Siri and Yalaro, the Zibi, the Zibi and Toddy, Gomanigo, Gabun, which he did. To Mimakali Sala Yadi, see a desaui and Hata Taraga, wing way yagi daddy. The Gombagami Guadri, Sigazata Rongale, Winway like daddy. Pay a tame massa quire mesoratini to mo, to marry Dadwaza Matuga, widow by be two nanny. Tanary hotters and hotters and tralado, a car, Sakuway, a pion arcano mesora to come and meedy. Toes on Pudin de Sakuza Clayton alone day lady. Tari got an oro jaya di arabe, she diddy. The tap back when we are kitty the lesser to go right madini. Bonnets at the tower allow got out the two same hope. Tigango drizzly and satuara at Ocadi. A tongue is how she lo to a pong lansaline, Madria Gamyadi. Sanoga eata no jada do pit the pin, nor a chain to see pong lansaline, Tadwabi who so di. Now who wants a drop the mayaldi. Now Jama Sadole, a dwabi. Ingo dopen lile, Madria Ramyadi. A sozi dwaro, Yakap the maypo, bonnets a maide bureau. ตัวเองก็ลุเรกาสอดีปงเนสายไล่ตัวเลยแหละขณะเวลาล่ะลีลังเกษาชิโลสอบิถั่วตัวบิโคไตก็ลุเรกาเปาะดัดดิปงเปียสักคันเลยแหละสัจจะมาสัดดิเอ็งก็วนเก็บบ่าอูโลหมาโลเลยลาจะมาลาดิที่กางก็อมิพันจินเลยสาปนาตะคู่คู่มาตั้วซ่องจิ้งเตยด้วยหน่ายดิที่กางก็อติจวนเตียวๆกวยลนเลยเปล่าอลุ่มๆๆย่าอองตั้วดัดดิอาตุบ่าก็ไม่ผิดมันได้ไล่ปูดัดดิถ้าตุกางกว่าตะคู่ผิดอีตัวเป็นแม้ตะမျိုးสิเว เมียก็บลูจิเลยกว่าเมงก็ด้วยจริงลูเดียวตีว่าสิลูสุดท้ายก็ไม่รู้ผิดดีพี่โหจนเรารู้กันเปล่าหรอเมนูบาดีเลยกว่าเมนูกางเลยอ่ะทีนี้ไม่ด้วยอะไรเท่าจองเองด้วยเลยอะไรเตยตัวเอลูจ้าเราที่จะข้างนอกส่งด้วยอะไรหูเปล่าดีตอนนี้ก็จนเรางงๆก็จะเข้าใจมาเสียใจเสียมาจริงๆก็ผู้จะกระโดดบุกสิ้นใจดีอันนี้ก็พูดอยู่ตั้งแต่ยังหุ่นกูไปบ่อยพี่โหที่กางก็เสียด้วยอะจะตอนนี้ไม่ด้วยอะไรพี่นี่ก็กางจนเราทุกอย่างจะมาอดีตเดีย
ကွာကြကြနိုင်လာသည်တချို့မဲနေမှာထုံးစံအတိုင်းဒီကောင်တုတ်တိတုတ်ပြရောက်လာသည်စင်တော်ကဆရာကတော်ဝဲကိစ္စစီပြောတော့ဟာအလွန်ဝေထက်ရမှာပေါ့ကွာကိုယ်ဆရာဆရာမကြီးတွေပဲခုအားကြက်တယ်ရောပြောတဲ့ဖြင့်ကဲဒါဖြင့်ခုပေးဘူးတော့ငါမှာပတ်စံသိမ့်မပါဘူးကွာမင်းတို့ကောင်မျိုးပတ်စံမပါဘူးဆိုတော့နှကနာပွင့်မှာအရင်မပါဘူးဆိုတာလို့ယုံနိုင်စရာဘူးမရှိဘူးဒီလိုကွာအနေပြမင်းလေးတွေ့ရမှာရဲလေ
Tilo logo, and it's how Nila, she yaw lag it, meung at him in Jimmy. Say, I got over to a loom we let a car every me. So be chainsaw dwai. Nenizaro, do chain it at a shay was at us and go dwadi. A loom we loads and load that dwaya, say, take out a kalan lame. Begong a young alamaho, the carunga lipsy hoodie. ตัวมวยเนี่ยหมดตั้งแต่จันทร์เลยก็จนมวยจู่ๆจันทร์วันศุกร์ปีสัตว์ต่างๆก็คู่กันทีตั้งแต่จันทร์เลยเลยป่วยจีป่วยกันศุกร์ปีลาจาระบ่อาล่องส่งเนี่ยได้ที่กางเงาเยี่ยมมาลาดีสักวันเราก็เลยรีกาเลยป้ามาเมลเลยลาลามีดีซึ่งจะเอาลูกศิลป์เอาจานี่ได้พิมพ์มาเป็นศุกร์ปีสัตว์ที่ต้องเสียรีมาดีแต่ช่วงกลางเดือนก็ซึ่งจะเอาภาษาอังกฤษศุกร์ปีไม่รู้อะไรภาษาที่อะไรช่างมาจ่าดีดีจันทร์เราก็รอชินเดมามาพิมพ์เนี่ยบีเช่นเน
เลยเรื่องเส้นสายต่อสายพิจารณาเลยเส้นจังกูดูข้าไปเส้นเนี่ยสอนเนี่ยช่างมาสาธารณะจังจ้าติงวยกันมันเนี่ยละเส้นจังจุ้ยมาไปสูบีเส้นจ้าเลยจ้าลากันจ้าต่อจ้าวยเลยติงมาปากันจ้าการกางเจนอ่ะการเลสูเจนอ่ะเนี่ยเลยการทวีดูสิการจุลากันต่อสามโมงก็เสียงวยเลยจะนอนสีมาปาลาดีแต่เงี้ยจริงเดียวกันเราช่วงอ่ะพอเนี่ยเสียงวยเลยปาลาดีจะนอนรุ่นเนี่ยเอาป้องเนี่ยวยเนี่ยเราไม่รู้จะเนี่ยกางวยกับว่าชีตเราสูเชบีเช่นไรยัย ทอนดีกาจะนอนเอ็นเบียยาวบีมาจากเส้นจางฟงแต่ดีจะนอนกาที่กางเอาแต่มันตีอันเนี่ยเดียร์เนี่ยแต่ที่ยาตัญญาเส้นนี้บางส่วนเนี่ยได้ใครดีเส้นจางอ่ะเมื่อใจไม่บาลากเว้ยเมื่อยังเลือดทว่าจะไม่ลังเนี่ยบุลูชเนี่ยบ่เข้าซะพาดูโลกให้ยุคของเองเอ็นเบียยงชีรอมาบอกว่าฮ่าฮ่าฮ่าผู้ป่วยที่สกัดเลิกสกัดลมยาฟินจะนอนกุกลีลีรอดี ที่เด็กขาดเราเชื่อว่าสาวต้องใส่มาที่กางเส้นเส้นสองนี้ได้ด้วยหลายอย่างดีตู้เชื่อมาเราเสบอุตตรจะเป็นเนื้อรันเดเบลินชินีไปเล่นเชนีกูจีบีที่กางนับไปแล้วตัวชาบีพิจารณ์ตีใหญ่ลาลาลายอะไรเมียต้องยอมอะไรกับมหัพผู้ผู้เบียวยังไม่ใช่ไรดีตู้กับเพื่อนกวนลุดจะลงเนี่ยกูอาจจะเล่นอะไรลงเล่าเทปีจะน้อยเชื่อมาชาบีดีแกตากว่าให้กางเขามาเต้าได้ชาบีเลยกว่าเต้าลุไม่ยาวเต้ายาวไหมพากูมาตัวกางลงนี่อะไร โอ้ยงานมาเต้าได้แค่ไหนวะไม่น้องเอานักข่าวไปปีประเสริฐเต็มลองเทกี้มันมีจ้าละตัวกางลูกดำมาหัวบาบูกว่าไอ้เจ้าต้องไปพายเรือลุยยาถาละบ้าไอ้ท่าส่วนไอ้พี่มาเต้าเนี่ยพี่ยาเต้าหาพี่ยาอะไรไม่ใช่ให้กางสกามไม่ใช่เนี่ยมันพี่ยาจะลองกางเต้าไปเสียกระโปรงไปจู่ลุงเงาลองเทไหมหาภาษาอังกฤษเลยภาษาไม่ใช่ภาษาไทยกว่ามันเต้ามาละมาเต้าหูละมาเต้าไอ้หนอจะพี่ยามาเทว สนอเลยมันจะตายเราแต่เพียงจะไปเล่นลงนอกกองมาเต้าไปยาสีเนี่ยจะพูดเล่าสู่เจนได้ปากกว่าหูด้านหน้ามันมันจะยาดีจะแก่เราที่กองตัดแต่จีจ้าในจันทาพีเสียกระโปรงไว้จ่ารอเลยตุกาบาจุลาบีเสียเรียเสียมาเรโกจูบีโปบีเรียบีตุเสียยันจะยาโกซาต้าสังคอตัวบีก็กางจุ้ยมวยตุสุไลเดดีมวยเล่ต้องเนี่ยชีวิตชะกระโดดไลเดดีเส้นจังอาดีโลกามิวใส่เสียใจยาวกวยลงตัวต่อจังอาตุบาไลโปดีที่โลกามิวมามันจะยาลาจับบีพีต่อใส่เสียเรียปจีเสียกาดงเสียเรียสงจัดดี นอกจากจะได้มีจ่าซาบินเนี่ยจำเบียวจ่าดีจะนอนเล่นนอกจากเต็นตัวก็นอกจากการว่าบิวเต็นตัวก็การว่าบิวใส่เสียอีจะยืดตัวมีด้าสุก็นึกเต็นสกับเบียวบีเปลี่ยนเลือดทรายละอาตัวบ้าชูเข้ามาอีน่าสงสารมาทายนี้ต่อเส้นจางกูจุ่ยเลยยัยตัวก็จะนอนกูเล่นเล่นจ่าดีจะนอนตัวอันน่าเศร้าตัวบีเฮ้ยก้าวไม่แน่ซาบินเนี่ยในภาษาอังกฤษกูดีอยู่หลายเรื่องเลยก็คำว่าเมื่อไรจีบีไม่รู้จะช่วยชีเมลุดยังมาบ่าวผู้สาวจะได้ขายยืดตัวเบิกก้าวมา
ဒီတော့ကြည့်တာဆိုရလဲဘာမှမလုပ်တတ်မကင်ရဲဆိုတော့ငါပဲဦးစီးပြီးတချို့ပေးရတာမင်းကကန်ထရိုက်ယူထားတာပေါ့ဟုတ်လားပေးရှုံးမယ်မှန်သိရတဲ့ဆွဲတဲ့ကန်ထရိုက်လေးမင်းတို့ကပြစာအုပ်ထုတ်တယ်လို့ပေါ့သူဥပမာပေးပုံကိုသဘောကျတဲ့ဖြစ်ကျွန်တော်ရေးလိုက်သည်သူကစိုက်၍ဟိုဘက်ကကိစ္စပြီးရောဒီခန်းမှရှင်ငါမြင်ဘူးတဲ့ဆက်ပေးနေရလူတွေတယောက်ယောက်တွေ့ရတယ်ဒီလိုခါမျိုးမှာမင်း
กูรอดูกาทีนี้ก็เป็นตรงมีเจ้าหน้ากูจุยอย่างเจ้าดีไม่อยากเอาไปลูกสาวเนี่ยเลยใครว่าพี่เจ้าล่ะแต่กูก็สายในตาเองสกัดพี่เจ้าไม่แน่งามด้วยอะไรจ้าวิอาเมียวเปียกเสียวิมีอาชีพเด็กกว่าถ้าส่วนเนี่ยยี่อาชีพเดียบกว่าเจ้าหน้าเสกเทียมาที่กางกูจีบีจะคู่กูทุจริตหลูหลูจะคู่กูลุนิตหลูหลูเทียมีอีปีมาตบบ่าวดีที่กางยี่ยี่ลีไทยนี่ต่อจังเป็นพี่อาเชงาสูเลยยังตู้ดีอเมียพยายามขันในใจดีจานงาสูเลยยังอาจารย์เนี่ยมาเสียสาเต็นในดงโลกเว้ยมาตาดอกค่ะทุกพิพิธนั่นเนี่ยมาเจนน่ะตู้พี่ไอ้เกสามโอเอ็นเรียนี่ก็หูเปียวลุเลยไม่ยากที่กางก็อะไรกันโซดีจะตู้มาเขาอาตัวว่าเอ็มอะไรหูลูกชาวนาดีลูกชาวสาอาจารย์เบียจีเนี่ยจะหาเยลุเยลุเต็มเชนอาตัวว่าเชมยาอีไม่สามแค่จังก็มาจากคณะขันแกยาบุยกูรอที่กางทุกจ้าจ้าอินเรียนี่เต็มเชนเฮ้กางไม่ยังลาจีแล้วแบบเชนี่อะไรแต่หน้ากามี
ကြီးတွေကိုသူကကားဝယ်ရောင်းလဲလို့တဲ့ဖြင့်ကားတစ်စီးကိုစကြာစီးလိမ့်မရှိ နောက်တော့မှဘင်ကားတစ်စီးပေါ်မှာလက်လံပြတဲ့ဖြင့်သူကရှိရရှောက်သွားသည်ကားကကျွန်တော်မြင်ဘူးနေကြပင်ကားမဟုတ်ကားမှာတထာရာကတော့တိုယိုတာတစ်စီးပဲကားကကောင်းပုံလဲရသည်နောက်ခံကားတကားကိုဖွင့်ပြီးစိန်ကြောက်ပေးမှဝင်ထိုင်သည်ကိုရှင်တွေကလည်းရှမ်းဝိုင်းသားဖြစ်ပြီးအီးဆက်ဆက်လာ၏ပို့ဆံကိုပဲမောင်းကွာဟိုသူကဒရိုင်ဘာကိုပြောလိုက်၏
ตุ๊กากะจะตอกางดิแล้วเนเน่จั่นน่ะเราซี้ยาละใหญ่นี่ดิจนอกะมึงกาจี้อ่ะก้างละจีลากว่ากาก้างเป็นแม่ลูกมาก้างเนาะบาลุยามาเลยจ้อมเลยบาเนี่ยมึงมาก้างน่ะลูยันดิอะห่าเอาเปียวดาบ่ฮู้จ้ำมาอีมาก้างน่ะกูเปียวดาเมียบาผิดโหลเลยกูจะลงอ่ะชูจาเฉินเนี่ยกว่าค้านน่ะเลยค้าเลยชิมมาแท้อ่อมมีแต่ชูมาว่าอูฉะเราเล็กใกล้ๆนี่เด้เด้มันน่ะไอ้ยาถ่านเนี่ยตะโกลงอจ้อฤต่าวีนานี่เด้เด้ ที่ก้าวเชิงอาจจะโดนจำมาดูผีพี่อะไรน่าจะสุราจะข้ามมาไม่จับบุกเก็บเพราะว่าเดี๋ยวเช้าลงลูกกูมันน้ำมันหนีเราเขยตัวแทนด้วยคุ้มมาสูบีปอลาราพี่นี่มาก็อารมณ์มิวส่งลูกๆย้อนกันมิวส่งเวน่าเช่นนี้กว่าไม่ใช่แค่เรื่องเรียจริงๆเนี่ยจะเอาเลี้ยงเช่นไหนเนี่ยเขาเชิงห้องมาพอตัวเนี่ยเป็นแต่ตอนนั้นถ้าทุกชาติจะกูจะเปลี่ยนมีอาจจะง่ายส่วนใหญ่ตัวกูรู้ในกรณีมันต้องมาใส่แม่เช่นเปลี่ยนบัดดี้แต่ก็ลองเปลี่ย
ဒီလိုဆိုလဲယူရီအက်ဆစ်ကတက်နေရဲဆိုလားစောက်ကန်နေနေရောင်းတယ်လို့ပဲလဲပြောတယ်ဆက်လိုက်တိုင်းတစ်ခုမဟုတ်တစ်ခုတွေ့နေရတာပဲကွာအဲ့ဒါကြောင့်ငါလဲစက်မစစ်ရဲတော့ဘူးလူတကိုယ်လုံးအစားထိုးရမယ်ဆိုရင်ခက်မယ်ကွာဆေးတွေမတောက်ဘူးလားတောက်ရတာပေါ့ကွာတောက်ရတဲ့ဆေးတွေရတယ်ရွှေပုံသားလမ်းတစ်ခုလုံးမြှောက်ချနေသလားအောင်မရတယ်ဆေးတွေဝင်နေတဲ့ဆေးစည်းကွက်အကြောင်းသိလားလို့ဆေ
ဒါကတော့တွေးသားထဲမှာရှိနေတဲ့ဝါသနာကိုကွာ။ဒါပေမဲ့အလုံးမဖြစ်ပါဘူး။ကားကကဘာအေးဖျားလမ်းပေါ်ရှိစားတောက်ဆိုင်တဆိုင်မှာရက်သည်။ကားပေါ်ကစင်ပြင်းတော့စင်ဆောင်ကဒရိုင်ဘာကိုညွှန်ကြားချက်ပေးသည်။စကူကိုယ်တော်နဲ့ဝင်ပြီးဘာပြုရင်းမပေါ့ငါတို့တင်သွား။ပုံလေးစကူပို့လိုက်။ပြီးမှငါတို့လာပြန်ခေါ်။အော်နေရော။ပုံလေးတက်ကငါစပွဲပေါ်မှာဖီစီတီဆက်တလုံးရှိတယ်။အဲ့ဒါကိုယူပြီး
တယ်နော်။ဒါကြောင့်လဲမိုးနဲ့မင်းကမင်းကိုမဆတာပဲ။ဟုတ်ပြောတော့သူကမင်းစီကဒီလိုအပြောမျိုးလေးတွေကြားကျင်နေရကြပြီ။ဒါကြောင့်ဒီနေ့တမင်ဆောင်ခေါ်တာ။ဆိုင်ကားတသက်ရဲ့ရဲ့တနက်ရှင်ရှင်ရှိသည်။ဒီဆိုင်မှာစိတ်ကြောင့်ထိုင်နေကြဖြစ်ဟန်တူ၏။စပွဲတို့ကလေးကပြပြတလဲစီကြိုပြီးလူရှင်းတော်တောင်းစပွဲတလုံးမှာနေရာချပေးသည်။ငါအတွက်တော့ထုံးစံအတိုင်းပဲ။မင်းရောဘီယာတောက်မလား။စပွဲတို့ကလေးကိုမေးရင်ကျွန်တော်ကိုပါမေးသည်။ငါမတောက်ရှင်ဘူး။တောက်ပါကွာ။မတောက်ဘူးကွာ။မင်းစီကအလှငွေကောက်စရာအကြောင်းမရှိတော့မင်းလဲငါ့ကိုအတင်းတိုက်လို့မရဘူး။ဟုတ်ဆိုပြီးတောနစ်တာဝါတလုံးသားမှလိုက်။အမီးတွေတော့စင်ချောင်းကပဲကြီးမှလိုက်သည်ကျွန်တော်က။မင်းအရှက်မတောက်တင်တော့ဘူး။မင်းရောကတွေကအရှက်နဲ့တဲတာမဟုတ်ဘူး။အေးပါကွာငါရှော့တောက်ပါတယ်။နေရာလေးမတောက်တော့ပါဘူး။တခါတလေစိတ်ဆာလာမှတောက်တာပါဒီနေ့လိုနေမျိုးပေါ့ငါမှလည်းစိတ်ယုံစရာဆိုလို့ထားပဲရှိတာပဲဒီလိုမှမဟုတ်ရင်ယူသွားလိမ့်မယ်ကွာစာရင်တောက်ရင်ရှေးဟောင်းနှောင်းပြင်များပြောသည်သူကမတွေ့ရကြပြီဖြစ်တော့တငယ်ချင်းများအကြောင်းမေးသဖြင့်ပြောပြရသည်ဒါနဲ့ဟိုကောင်ပြော့ကြည့်ရအောင်ဘာလုပ်နေလဲကုမ္ပဏီတစ်ခုမှလုပ်နေတယ်ကွာဒါဆိုအဆင်ပြေနေတာပေါ့တိတ်မပြေဘူးကွာဖြစ်ပုံအတည်းလို့သူတို့ကုမ္ပဏီကအဆောင်လောက်တာကွာပြော့ကြည့်ရနေရာတိုင်းမှာဝင်ပါနေရတယ်ပင်လဲပင်မှန်းနေလာကကြတော့တိုးမပြေဘူးအကြောင်းကတော့ကုမ္ပဏီတစ်ထည့်ရဲ့အမြင်မှာပြောစီရသူနည်းသူဟန်နဲ့ကရအောင်အကြံဖန်လုပ်လိမ့်မယ်။ဒါကြောင့်လာကချော်ပေးထားတာခိုးမှလည်းဆိုအတော်ပဲလွတ်တွက်ထားတာဘူး။မင်းတို့တစ်ထည့်တွေကအလုတ်သမားဆိုခိုးလိမ့်မယ်ကြီးထင်နေရပဲ။ပြောစီရဘလောက်ယူတယ်ဆိုတာမင်းသိတာပဲ။စီဝါရီသမားဆိုတာကတော့အမြင်နဲ့တွက်ချက်နေရပဲလေ။ဒါမှလည်းအလုတ်ဖြစ်မှာကို။ဘူဟာကတော့လွန်လုံးပါတယ်ကွာ။သူတို့ကြတော့ညစဉ်ညတိုင်းတောင်းတဲ့ချီသုံးဖြုံနေပြီးတော့မထင်တဲ့ဟစ်ကလူတိုင်းအလုတ်သုံးဖြုံနေရမှာမဟုတ်ဘူး။တချို့လူတွေကချမ်းသာလေးကက်စီနိုလေးဖြစ်တတ်တယ်။ငါနဲ့ဆက်ကိုဆက်ဆက်တူတဲ့တဲထားတဲ့လူကြီးဆိုအရက်တောင်ရင်ဆိုင်မှာဘယ်တော့မှမတောက်ဘူး။ဈေးကြီးလို့တယ်။အိမ်မှာပဲတောက်တယ်။အမီးကိုလည်းသူ့မိမကိုလောက်ခိုင်းတယ်။အပြင်မှာရှုပ်ရှုပ်ပွပွလည်းမလုပ်တတ်ဘူး။ဒါတော့ချီကျူးရမှာပေါ့ကွာ။ယောဂကင်တာပေါ့။ဒီယောဂကြောက်လို့မဟုတ်ဘူးကွာ။ပတ်စံကုံမှာဆိုလို့။သူကဘာပြောတယ်လဲဆိုတော့အိမ်မှာဆိုအလကားရတယ်တဲ့။ကျွန်တော်ဒီတောနစ်တာဝါကိုပတ်စံထဲကုံထားလုံးရေလိုက်မိတဲ့ဖြင့်ခွေးခနဲ့တီးသွားသည်။သူက"အေးလေဘယ်နေရာမှာပဲဖြစ်ဖြစ်အကောင်းနဲ့အစိုးထွန်းတွဲနေရပါပဲ"စီဝါရီသမားမှန်သမျှလောဘစောတက်နေကြတဲ့သူတွေချင်းမဟုတ်ပါဘူး။အလုသမားတွေပေါ့မျက်မျက်တက်တာဆက်ဆက်ပြီးအများအကျိုးကိုအကျိုးမျှတအောင်လုပ်နေတဲ့သူတွေလည်းအများကြီးရှိပါသေးတယ်။ဒါတော့ငါလက်ခံပါတယ်ကွာ။ငါကလည်းအားလုံးကိုတင်းကျုံပြောတာမဟုတ်ပါဘူး။တရားလုံလုံတဲ့သူတွေကိုသာပြောတာပါ။စီဝါရီဦးမြတောင်တို့လိုတမားတမားကြတဲ့လုပ်ငန်းရှင်ကြီးမျိုးတွေ၊ဘောဂဝတီဦးခင်မောင်တို့လိုတရားမျှတတဲ့စီဝါရီသမားရဲ့ရှိတယ်ဆိုတာဝန်ခံပါတယ်။သူကကောင်းတစ်ချက်ဆက်သည်။ဖန်ခွက်ထဲကလက်ကြံကိုမော့ချပြီးအရက်ထငယ်သည်၊ရေခဲထည့်သည်ဆိုတာရောသည်။ကျွန်တော်ကူမသူ့ကိုတတိဆဆာကယူဆိုင်ကြည့်မိဒီကောင်တော်တော်ကြသွားတာပဲသူ့နဲ့တဲ့ဇမားသဖင်ပြူတွေစုဝေးနေတာကိုတွေ့ရ၏မျက်နာကဖောင်ဖောင်တင်တင်အသားရည်ကညွန်ညင်းညင်မို့အရက်အတော့များခဲ့ကြံဖော်ပြနေသည်အထူးသဖြင့်သူ့မျက်လုံးတွေသည်အရှင်လိုဆူဆူရဲရဲမဟုတ်တော့လှိမ့်ပန်များသောဖန်ကော်လီလိုအယောင်မွေးနေသည်
ตัวกูจีอะไรสิ่งนี้ส่วนอัตตาแท้เส้นนี้เราปูจีตลอดชีวิตเมื่อไงกูเปลี่ยนใจหรือสิ่งเดียวสูบไปเลยพูดจนเราก็ไม่ไหลดีตัวก็อาจจะฟังกูไปมาตีนี่ตัวยิ่งสมองมีอากูเล่นนี่ตัดชาไหลไปงั้นไม่เส้นชาเลยลูกกูยิ่งวันนี้ไปกว่าจนเราเนี่ยยังเอามาเล่าว่ากันไหลไปป้าจ้าตัดตัดลูกสาวเราไม่รู้เรื่องละมันเอาไปเนี่ยกว่างั้นเด็กเบี้ยวเนี่ยวะไม่รู้ผิดอะไรสิ่งเช้าเสมาเขาเยล่ะกูกูดูลูกยังยังได้กังหน้าบอกว่า ยี่สิบสองที่นี่ไม่ยุ่งจี้อะไรแต่ไม่รู้เป็นเอเจนต์เราว่ามันดูยังเปล่าเลยเนี่ยอ๋ออ๋อเลยเอ๊ะกว่างับยังเล่นนี่อะกูมีที่เสียจริงหรอภาษาคุรุพี่อะไรสุราเลยเปลี่ยนจริงหรอแต่ยังมาตุ้มไม่สวยจะเอาก็เอ๊ะกันสายยองลงเหงาเลี้ยงจริงที่หัวสุดที่เส้นจังอะไรสิ่งเงินจัดดีทุกสัตว์ทุกสัตว์ตัวมีอะไรสิ่งเป็นมูซาผู้ส่งทบผู้สายยองได้ยองกูตัวจีจัดดีนั่งเงินจ้าเอสโปรโลตัวสายยองพี่ตัวจังสนิจจัดดีแต่ฉันมุกอัตุอุ
ည်။ခမကျဲကြီးရဲ့အဝင်မှာချင်းမျက်စိလောက်အမြင့်ထိပိုးသက်စေရည်တွေထည့်ထားသောကွန်ကရစ်ကံငယ်ကလေးတွေဖျက်လျှောက်ရသေးသည်။အထဲမှာပဇွန်လုပ်တွေကိုအရွယ်စားလိုက်ခွဲကြပြီးအစဉ်စဉ်ထုတ်ပေါ်ဖို့ပြင်ဆင်နေတာကိုရှောက်ကြည့်ကြတာပေါ့။အမေပဇွန်လေးကိုစေချောတန်းဆင်တဲ့အခါမှာရေတန့်ကိုပဲတုံးရတယ်တဲ့။ရောဂါပုံမှာပါမလာအောင်လို့ပေါ့ကွာ။မင်းပြောတာနဲ့ငါတော့ပဇွန်စားကျင်လာပြီ။ပဇွန်တို့ကြီးများမစားရတာဘယ်နှစ်နှစ်တောင်ရှိနေပြီလဲမသိဘူး။မင်းကစားကျင်တယ်။ငါကတရားကြမိတာကွာ။တရားကြတယ်ဟုတ်လား။ဒီလိုကွာတိုက်ဆိုင်ကျင်တော့အဲ့ဒီမတားငင်တစ်ဖက်လောက်ကငါလို့တမတရားရဲ့အဖေဆုံးလို့ဖုံးဆိုင်အတိုင်းငါပဲအစအဆုံးလိုက်လုပ်ပေးရတယ်။ရေဝေးကအေးအေးတိုက်တဲ့အထိဝင်ပြီးအလောင်းထုတ်ပေးရတယ်လေ။အဲ့ဒီနေကွဲကိုဖြတ်ခနဲ့သေးရမိလိုက်လို့ကွာ။သူ့စကားကြောင့်ဆော့ဆော့ကပဇွန်အစိမ့်တုတ်တပွဲလောက်မှဘူးစိတ်ကူတော်ပြော့ပြက်သွားရည်။သူကဆက်ပြောသည်မင်းစဉ်းစားကြည့်စမ်းလူတယောက်တည်ဆုံလို့ရေချိုးတန်းစင်ပေးတဲ့အခါမှာရေတန်းနဲ့ဆေးကြောပေးတယ်လို့ဘယ်နှခါကြဘူးလဲတောက်တိတောက်တယ်ကွာတွေ့ရကြုံနဲ့ရေကိုပဲတုံးလိုက်တာမဟုတ်လားပဇွန်နေကြတော့ရေတန်းနဲ့မာတယ်ဒါပေါ့လေတည်သွားတဲ့လူစီကပတ်ဆိုင်ရစရာမှမရှိတော့ပဲပဇွန်ကတော့ဒေါ်လာတွေရှာပြီးမှမဟုတ်လားအဲ့ဒီတွေ့လဲဝင်လာရောလူဆိုတာတည်ပြီးရင်ဘာမှအသုံးမချတော့ပါလားဆိုပြီးတန်ဝေကရမိလာတယ်ကွာသူဒီစိတ်ချအတုမဟုတ်တကယ်အစ်စ်မှန်ဖြစ်လက်တွေ့ဘဝတဲ့ကနေ theory တစ်ခုကိုထုတ်ပြနေပြီမဟုတ်လားအဲ့ဒီနောက်မှာတော့ငါ့ကောင်ကပြန်ပြီးသုံးသက်လာမိတယ်။သူ့ဖန်ခွက်ထဲမှာအရက်ကုန်နေပြီ။သူကထငယ်သည်။ကျွန်တော်မတားမြစ်တော့ပဲဆိုတာပလင်းကိုယူ၍ဖန်ခွက်ထဲဖြည့်ပေးလိုက်၏။သူကတငုံငုံလိုက်ပြီးနောက်ငါငငယ်ရဆင်းရဲတာမင်းသိပါရဲ့။ပတ်စံမရှိတော့တိတ်ဒုက္ခရောက်တယ်ကွာ။ဒါကြောင့်ချမ်းသာအောင်လုပ်မယ်ဆိုပြီးကြိုးစားခဲ့တာပဲ။ပတ်စံမရှိတာစိတ်ညစ်စရာကောင်းတယ်ဆိုတာအမှန်ပဲပဲ။ပတ်စံတွေအများကြီးရှိတာကတော့ပြောစရာမဟုတ်တာအမှန်ပဲကွာ။ကျွန်တော်ကောင်းကြီးထောက်ခံလိုက်သည်သူ့ကိုလည်းပို၍နားလည်လာမိတယ်လို့ခံစားရ၏သူကဖန်ခွက်ကိုကောက်ကင်ပြီးမှမတောက်သေးပဲဆက်ပြောသည်ငါကလေးတတာရွယ်တဲ့ကအလုပ်ကိုပြင်းပြင်းထန်ထန်လုပ်ခဲ့ရတာကြာတော့ချေကုန်းလက်ပန်းကြပြီးနှင်းငွေလာပြီတကယ်တော့တနည်းနဲ့ကြာရင်ဘာလုံးဝမလုပ်ပဲစိန်နဲ့နေနိုင်စားနိုင်အောင်ဆိုပြီးအလုပ်တွေအများကြီးတင်းကျုံလုပ်ခဲ့တာကွာဒါပေမဲ့ဟိကောင်ကြီးအလုပ်တွေကကုန်မသွားပဲနဲ့ပို့လို့လေပို့များလာလေပါလားလို့ဘဝဆိုတာကံကြမ်းအပ်ထားတဲ့အလုပ်တွေကိုပြီးဆုံးအောင်မလုပ်နိုင်ခင်ပါပဲညီကုန်းဆောက်ရတာမျိုးထင်ပါရဲ့ကွာသူဒီဖေးဖန်ခွက်ထဲကအရက်ကိုအကုန်မောဆာလိုက်။ဒရိုက်ဘာရောက်လာပြီးကားရောက်ပြီဖြစ်ကြောင်းသတင်းပို့သည်။အစင်ဆောင်ကဖေးတောင်းပြီးငွေရှင်လိုက်။ဇပွဲကိုလက်ထောက်အားပြုပြီးထားရဖို့ကြိုးစားသည်။ရုတ်တရက်မထားနိုင်။ဟုတ်ရှုံမဲ့ဆုပ်သက်ပြီးမှဖြစ်ဖြစ်စဉ်ထားရနိုင်သည်။ကြကြထိုင်ပြီးပြန်ထားရင်ဒူးကနာရဲကွာ။ခြေထောက်တွေတိတ်မကောင်းတော့ဘူး။တိုက်ကားသမားတရားဝဲခြေထောက်နဲ့လဲလို့ရရင်တိတ်ကောင်းမှာပဲ။ဟုတ်ပြောရင်ဖြစ်ဖြစ်ချင်းလျှောက်သွားသည်။ကလန်လန်ကစပွဲတစ်လုံးမှာဘီယာထိုင်တောင်းနေတော်လူတယောက်သည်မိုဘိုင်းလက်ကင်ဖုန်းကိုနားမကရင်ဒေါသတကြီးအော်ဟစ်ပြောဆိုနေတာလှမ်းမြင်လိုက်ရ၏ကျွန်တော်ကိုအင်ပြန်ပို့ပေးသည်လက်လက်လျှောက်လုံးစကားထပ်မပြောဖြစ်ကြကျွန်တော်အိမ်ဝင်ရှိမှကားရက်လိုက်တော့မှကျွန်တော်လက်မောင်းကိုဆုပ်ကင်လိုက်ပြီတကယ်တော့ငါဟာတန်ဖိုးမဖြစ်နိုင်တဲ့အချိန်မျိုးငွေရှာခြင်းအဖြစ်ဖြုံးတီးဖြစ်ခဲ့မိတယ်ကွာဟုတ်လက်လိုက်လဲလဲပြောသည်ကျွန်တော်သူ့ပကုံကိုပုတ်ရနှုတ်ဆက်သည်ကျမကြီးလက်ကျိုးဆောင်ကွာဟုတ်ပြောပြီးကားပေါ်ကဆင်လိုက်သည်ပြီးတော့သူကားထွက်သွားရာကိုငေးကြည့်နေမိ။ကားဤအိမ်စောပိုင်းမှာထွက်လာတော်မိကိုများသည်စင်ကြောင်မှုတ်ထုတ်လိုက်တော့တပြင်းတွေများဖြစ်နေမလား။ဘန်းပေါ်မှာကားမျိုးစုံတို့သည်လှစ်ခနဲလှစ်ခနဲပြေးလွှားနေကြ၏။လူတွေကတပြင်းတွေရှိုက်နေပြီးကားတွေကတပြင်းတွေမှုတ်ထုတ်နေကြ၏။လူတွေဟာဘာတွေများလုံးနေကြတာပါလဲ။ကိုလုံးချင်တာလုံးခွင့်ရဖို့အတွက်မလုံးချင်တာတွေကိုလုံးနေကြရတာလား။တမမဟုတ်လုံးချင်တာလုံးဖို့အတွက်လုံးချင်တာတွေကိုရှောက်လုံနေကြတာလား။လူတွေကငွေတွေကိုရှာနေကြတာလား။ငွေတွေကလူတွေကိုရှာနေကြတာလား။လူတွေကအချိန်တွေကိုဝါမျိုနေကြတာလားအချိန်တွေကလူတွေကိုဝါမျိုနေကြတာလားလူတို့ဒီမွေးဖွားလာစဉ်တုန်းကပတ်စံဆိုလို့တပြားတစ်ချက်တောင်မှပါမလာခဲ့တည်ဆုံသွားတဲ့အခါကျတော့ပါဇက်ထဲမှကရိုးကငွေကလေးဆောင်သွားနိုင်ကြသည်စီဝါရေးအမြင်နဲ့ကြည့်မိဆိုလျင်တော့လူဘဝဆိုတာတမတ်တော်မြတ်သေးသည်ဟုဂုံယူခြင်းနဲ့ဖွယ်ဖြစ်ကောင်းဖြစ်ပါလိမ့်မည်မင်းလူ